أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الحمد لله رب العالمين الرحمن الرحيم مالك يوم الدين إِيَّاكَ نَعْبُدُ وَإِيَّاكَ نَسْتَعِينُ اِهْدِنَا الصِّرَاطَ الْمُسْتَقِيمَ صِرَاطَ الَّذِينَ أَنْعَمْتَ عَلَيْهِمْ غَيْرِ عليهم غير المغضوب عليهم ولا الضالين آمين بسم الله الرحمن الرحيم قل أعوذ برب الناس ملك الناس إله الناس من شر الوسواس الخنس الذي يوسوس في صدور الناس من الجنة والناس. بسم الله الرحمن الرحيم. الحمد لله رب العالمين والصلاة والسلام على رسول الله

توشيه من جنرالو إسلام داناغو، شيمين بي الله نجحه القرآن كو شيمين بي هو أفضل الرسل وأفضل الأنبياء وأفضل أولي العزم وأفضل أولي العزم. تمامًا الله عليه وسلم أمومياس رسول နဗီကိုကျွန်တော်တို့အတွက်ဆုလို့ခဲ့ဒီအတွက်အ ల్ ဟမ်ဒူလ illah အလ္လာဟ်အိုရှမေအာချီးမွမ်းထောက်နာဂျေဇူးပြုခြင်းကိုရွတ်ဆိုပါရဲ၎င်းနောက်ကျွန်တော်ရဲ့နဗဘဝဂျေဇူးတော်ရှင်ချစ်တော်တော်ဆူလောလာဟီဆလလာဟူအလัยဟီဝဆလမ်အာကိုရွေးဘိုရုအလ္လာဟ်အိုရှမေအီဆလဝါမေတာနင့်ချန်ချင်းပြပြပြနေအလ္လာဟ်အိုရှမေအီရဟမတ်ချင်နာချင်းပြပြပြကြပါကြပါစေ ရ సూ လ ullahī aidūr aidōdā mya ni dawk sahābā tawāqī mya ālūndū ni ī ummatū muḥammadīya ālūng bōdū lē Allāhu shīmē ik raḥmah jinā chin aphyā pya chā yaw bāzī chinaw myī bā myan islām nyī go mōng mā mya nyī ngē nyī mā ngē mya ālūng go lē Allāhu shīmē tanā chinā nyā dā rū mubāzī chinaw ālūng yē apī amē amā myan ālūng go Allāhu shīmē chē pyan lā dō raḥmat ပြ谢谢 eter, <im <im ူနာတော်ဖြစ်ကျွန်တော်အားလုံးကိုခွင့်လွှတ်တောင်းပါပါစီကျွန်တော်ရဲ့ဇနမာကြီးကျွန်တော်ရဲ့မိဘများမျိုးကိုမောင်နှမများဆွေမျိုးသားချင်းများအင်နီနာချင်းများအားလုံးရဲ့ဇနမာကြီးကိုအလ္လာဟ်ဟုရှင်မြတ်ဘာရကာမင်္ဂလာချီးမင်းပေးသနတော်ပါစေအလ္လာဟ္ုမာအာမင်းရာဘ်ဘလ်အာလအမင်းချစ်ခင်လေးစားအပ်တော်မိဘများနဲ့အစ္စလာမ်မျိုးကိုမောင်နှမများခင်ဗျာဥဇော်ပထမကျွန်တော် တခုတောင်းပန်ရှင်ပါတယ်မနေ့ကကျွန်တော်ရဲ့ wifi line ကလေးကမကောင်းတော့ကျွန်တော် comment မှာလိုအပ်တော့တပ်ပုံလေးတွေတင်ငန်းဆောင်ရွက်တဲ့အချက်လက်တွေကို comment မှာကျွန်တော်အာတင်ထားမယ်ဆိုပြီးတော့ကျွန်တော်ဂတိပေးထားတိအတွက် wifi နည်းနည်းဟိုါဖြစ်နေလို့ line ကတိတ်မဟန်တော့ကျွန်တော်ကမတင်နိုင်နိုင်ဘူးအဲ့ဒါတစ်ချက်ကျွန်တော်တောင်းပန်ပါတယ် ဘာဖြစ်လို့လဲဆိုလို့ရှိရင်မူမင်တဦးတယောက်ကဂတိပေးပြီဆိုလို့ရှိရင်ဂတိတရားဗ ारे ဂတိမတည်တော့လူဒီမူနာဖိကမြ ாய ဲအရင်ချင်းတွတ်မှုတွဲရဲ့လက္ခဏာတခုဖြစ်တယ်။အဲ့တော့ဟာဒီသ်တော်ရဲ့မတ်မေနောမေဆလ္လာလာဟူအလัยဟီဝဆလ္လာမအကမေနောမူရေအာယတုလ်မူနာဖီကီစလာဆွန်းမူနာဖီကမူနာဖီစူဒေလွာအဲ့တော့သူရဲ့အချင်းလက္ခဏာ၃ခုရှိတယ်တဲ့။မူနာဖိဆိုတာဘာတူလဲ नौ शकारो अल्लाह ओ चिते अल्लाह ओ योंजी थे हला तमनोमे खित मा सोलोशीले मुनाफिक दी तमनोमे नोमे मा सल्लाह वब्यु मु लाई बीरो सल्लाह वब्यु खेरे टू बिमे तुरे नलों ना रे मा कुफ्रुन ᱧ င်း बेरो डु इस्लाम गो मनालो रो डु तमनोमे सल्लल्लाहु अलैहि वसल्लम अमुंडी रो डु अल्लाह हु शमे आ मयोंजी रो डु रे मुनाफिक लो कोरे အဲ့တော့ကျွန်တော်တို့မူအမီများဒီနှလုံးသားနဲ့ယုံကြည်တဲ့နှုတ်ရှာနဲ့လဲလာအီလာဟအီလလဟမုဟမ္မဒူရာဆူလောယုဖရီကနာဂူ290နဲ့အလ္လာဟကိုရှိမိတ်အမေရာဆူလတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လမ်အီအမေတို့များကိုကျွန်တော်ကကိုတက်နိုင်တဲ့အတိုင်းအတာနဲ့ကျွန်တော်တို့ဒီလိုက်နာကျင့်သုံးအကောင့်တွေဖော်တဲ့မူအမီများဖြစ်တယ်။အဲ့တော့ကျွန်တော်ဂတိပေးရတာကအဲကွန်မန့်မှာတချို့မိဘများရှာကောင်းရှာလိမ့်မယ်ကျွန်တော်မတင်နိုင်လို့ပါဆိုတော့ကျွန်တော် အာတောင်းမှတ်ပါတယ်အဲ့တော့ခုနဟာဒီတော်တမန်တော်မြတ်ကမူနာဖိကရဲ့အာယာဆိုတာကသူ့ရဲ့လက္ခဏာ၃ခုရှိတယ်တဲ့အီသာဟဒသကဇီပါဇကာပေးပြီးဆိုလိမ်နေတဲ့ဇကာပေးရင်းလိမ်ညာပြီးတော့ဇကာပေးရင်းအဲ့ဒါမူနာဖိကရဲ့အချင်းလက္ခဏာပဲနံပါတ်1ဝေသာဝအဒါအခလာဖာကတိတခုခုပေးပြီးဆိုလို့ရှိရင်ကတိမတည်ဘူးတဲ့ကတိဖောက်ဖျက်တယ်ပေါ့နော်အဲ့ဒါကမူနာဖိကရဲ့ ချင်းလက္ခဏာနံပါတ်2ပေါ့နံပါတ်3ကဝအိဇာတူမီနာခေါနာတူထံတို့ပစ္စည်းတကုတ်ကူယုံကြည်တော့သူကလာပြီးတော့တွေ့ယုံကြည်ပြီးတော့လာအတ်ထားတယ်ဆိုလို့ရှိရင်ပစ္စည်းတော့လကောင်းတော့မဟုတ်လူတူတည်း secret အရေးကြီးတဲ့အကြောင်းအရာတစ်ခုတော့လကောင်းတူစီမှာလာပြောထားတယ်လာအတ်ထားတယ်သူကဖောက်တယ်ပြန်ချတာပေါ့เนาะမသိန်းတာပဲနဲ့ခရနာလုထတာပေါ့လေခရနာလုတယ်ဆိုတော့အာအမနာထိန်းသိမ်းမှုမရှိဘဲနဲ့ ဆောင်နာတို့ဘောနော်အဲ့ဒါဆိုလို့ရှင်မူနာဖိရဲ့အချင်းလက္ခဏာဖြစ်ပါတယ်တဲ့အဲ့တော့ဥစ္စာပတ်သမကျွန်တော်တောင်းမှန်လိုပါတယ်အာကျွန်တော်ကခွင့်လုတ်ပါမနေ့ကကျွန်တော်ဂတိပေးတာကျွန်တော်အတန်းပေးတာเนี่ยတွားကြိုးစားတယ် Wi-Fi ကမရတော့ကျွန်တော်မတင်နိုင်နိုင်ဘူးအင်ရှာလာနောက်နောက်ကျွန်တော်ပြန်တင်ပေးပါမယ်เนาะအရေးအရေးကြီးတော့ဘောနော်လိုအပ်တော့ဒီတဲ့ပုံတွေဘောနော်ဝါလီကုံဆလမ်အလုံးမိပါမြားအလုံးညီကမောင်မများအလုံးကိုဝါလီကုံဆလမ်ဝရဟမတူလာဘာရကာတူဟူ သက်ရှင်မြတ်တာပြန်ပို့အပ်ပါရဲအဲအဲ့တော့ဒီနေ့ကျွန်တော်အင်ရှာအလာတာလာနောက်ထာအာရဘီအခရယာများရဲ့ကုန်ကြီးတခုကျွန်တော်လေလံပါမယ်ဒီနေ့သလို့ရှိန်ကုန်ကြီးရလွှဲရယ်เนาะမလေလံခင်ကျွန်တော်ပြီးခဲ့တဲ့ဒီကုန်ကြီးဆိုပြန်ပြီးတော့တစ်ခေါက်ပြန်ကြော့ပါမယ်အင်ရှာအလာအဲ့ဒါမကြော့ခင်ကျွန်တော်မလေလံခင်ဥစ္စာပထမကျွန်တော်ဟာဒီသော်တစ်ပုဒ်ကြည်ကြရအောင် تی حديث أقو إمام الترمذي قا سيميان هاري الباي حقيقة لي شعب الإيمان سورة حديث جنما سيميان هاري كميا عبد الله بن مسعود رضي الله عنه قال عبد الله بن مسعود رضي الله عنه ما قا قال رسول الله صلى الله عليه وسلم رسول الله صلى الله عليه وسلم من جارو مكيباري من قرأ حرفا من كتاب الله فله به حسنه والحسنه بعشره أمثالها ပူဒ ah ah uh ါရေက um im ုရအန်ကျမ်းတော်မြတ်အလ္လာဟ်ရှင်မြတ်အီကျမ်းတော်ဖြစ်တဲ့ကုရအန်ကျမ်းတော်မြတ်မှာအခရတလုံးကိုအခရတစ်ခုကိုဖတ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီအခရတစ်ခုအဆအတော်အလ္လာဟ်ရှင်မြတ်ကကောင်းမှုတစ်ခုတို့တစ်ခုချင်းမင်းမယ်တဲ့ဟဆနာ ပြီးတော့အဲ့ဒီကောင်းမှုดีဟောလဟစနသူဘီအရှရီအမ်သာလီဟာစေဇာတူဘွာရောမယ်တဲ့ဆိုလိုတာကအဲ့ကေယာတခုကိုကျွန်တော်တို့ဒီအစ်လာစူနီယတိပြးစားမှုမဟုတ်ပဲနာမည်ကြီးချင်မှုမဟုတ်ပဲဘယ်သူပြီးဝါမိဝါကိုအီဇူဘီရောရွဖတ်ခြင်းမဟုတ်ပဲအလ္လာဟူရှေမဲ့နစ်တက်မှုကိုဤဇူပြီးတော့ဤရွယ်ပြီးတော့ညခိုင်းတော့ပြည်နေကျွန်တော်ကယုံကြည်မှုပြည်နေဖတ်ရွလိုက်တာနဲ့အဲ့ကေယာတခုဝဲကိုဖတ်ရွလိုက်တာနဲ့ كود ثواب سبحان الله لا أقول ألف لام حرف ولكن ألف حرف ولا من حرف وميم حرف تما صلى الله عليه وسلم قال سلا بي دومي نموري ألف لام ميم. لو يو, فيه. يو فيه अकया टुकु रे लम का अकया टुकु रे मीम का अकया टुकु सोलोडा का अलिफ लम मीम यो फले रा ने असहा 30 अनेशों ना अनेशों अनेशों कुदु सवाब या रे सुभान अल्लाह कुरान जन्नम का ဖိုင်ယိုလက်တာနဲ့တို့ကအေဘာဒာကျွန်တော်တို့ပထမဆုံးတင်ခန်းစာနဲ့ဒုတိယတင်ခန်းစာမမီးဒီလာမဒီကုရ်အန်ကျမ်းတော်မြတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ introduction လောက်သွားတယ်လေအဲ့ဒီ introduction ကုရ်အန်ကျမ်းမြတ်ကျွန်တော်တို့ဖတ်နေတာပါကျမ်းလဲကုရ်အန်ကျမ်းကုရ်အန်ဆိုတာဘာလဲเนပတ်သက်ပြီးတော့ကျွန်တော်တို့မိတ်ဆက်ကုရ်အန်ကျမ်းတော်မြတ်ရဲ့မိတ်ဆက် introduction နဲ့ပတ်သက်ပြီးတော့တာအရီဖ်ကျွန်တော်တို့သင်သွားတယ်မမီးဒီလာမဒီ قرآنك كلام الله لا سمم اوقف من النبي صلى الله عليه وسلم بورو اللهُ على محمد صلى الله عليه وسلم محمد صلى الله عليه وسلم تو تنو چبي کي ኢሳ አለይሂ ሰላም ထံတိ va, no liebe, man, a, ador, ame, so tekrar, ု့ကြာပေးခဲ့ရောအန်ဂျီဂျမ်ဟုတ်ဘူးမူဆာ አለይሂ ሰላም တို့ထံတို့ကြာပေးခဲ့ရောတော်ရွမ်ဂျမ်ဟုတ်ဘူးဒါဝုဒ်အလေးဆလမ်ထံတို့ကြာချမှတ်ပေးခဲ့ရောဇဗူရ်ဂျမ်ဟုတ်ဘူးဆူဟူဖ်အီဘရာဟီမာဝမူဆာအီဘရာဟီမအလေးဆလမ်ထံတို့ချပေးခဲ့တဲ့ဆူဟူဖ်မူဆာအလေးဆလမ်နောက်မူဆာလည်းကတော်ရွလည်းရခဲ့တယ်နောက်ဆူဟူဆိုလည်းဂျမ်းနေလည်းရခဲ့တယ်ကျွန်တော်ဆူရတ်အာလာနောက်ဆွအာယမ်မှာဗောနော်အဲ့တော့အမလ်အလ်မူတာအဗ်ဒူဘီတိလာဝတိခူရ်အန်ကဖိုက်ယူလိုက်တာနည်းအီဘာဒါပဲဖိုက်ယူလိုက်တာနည်း กุดูซะวะบียะปีดาပြီးတော့ซောလတ်ထဲမှာကျွန်တော်ကကုရ်အန်ဖတ်ရသည်အတွဲပေါ့နော်အဲ့တော့အလဖ်လာမ်မီမ်ခုနစကန့်8စကန့်ပဲကြာတယ်အ ਨੇ ဆုံးကုဒု30ရရောပြီး30ကျွန်တော်ကမူအ်မင်ဆိုတာကအလဇီနာယုမီနူနာဘီလောယိဘီကုရ်အန်ကျွန်တော်မြေတမှာဖော်ပြထားတော့ဟာဒီသ်တော့ တယ်မအဒမနမေဆလ္လာလာဟူအလัยဟီဝါဆလမ်ဒီအလ္လာဟရှင်မေအမိန်တော်အရကျွန်တော်တို့ကိုမိန့်တော်မူထားတဲ့အကွဲအရာများကျွန်တော်တို့ယုံကြည်တယ်ဟုတ်တယ်နော်အဲ့တော့ကုတူဆော်ဝ30ရေးမှတ်လိုက်ပြီးအ ਨੇ စုံတာအ ਨੇ စုံကုတူဆော်ဒီညာဖက်ပေါ့နော်အခုကင်မရာထဲမှာတော့ကျွန်တော်ဒီဖက်ပြောင်းပြန်ပြပြရမှာဒီမယ်ဒီခုကျွန်တော်ညာပြနေတာကင်မရာနဲ့ပယ်ဖက်ပြနေတယ်ဒီမယ်အဲ့တော့ဆိုလာကဒီဖက်ညာဖက်ဟိုဝါမလက္ကကောင်းကင်ကနေမှရေးမှတ်လိုက်ပြီးဆူဘဟန်အလ္လာဟ်ခုနှစ်စက္ကန့်ပဲကြာတယ် ခੁနာစကန့်ကျွန်တော်ခုနာစကန့်နဲ့ဒီ CY ရေဒီခုဟာလာဒေါ်လာတစ်ကျရင်းလေဒေါ်လာ30ခုနာစကန့်နဲ့ရအောင်ခုနာစကန့်ဆိုတာ30လीနော်တစ်ကျကို30မြက်အမြက်ထားလိုက်បါတော့20စကန့်30စကန့်နဲ့မြက်တဲ့ CY ကိုကျွန်တော်ပြမမှာပြမမှာရှာလို့မရအောင်စကော့ဒီကျွန်တော်စီမားဟိုဘာလို့တချုပ်ဆိုလို့ရှိရင် stock share တွေဝေကြတယ် stock share တော့မအဲ့လို့ဒီမမြန်ဘူးတက်တာအဲ့တော့ ကျွန်တော်တို့ဒီဘဝတက်တန်းတက်လျှောက်တစ်ခေါက်ပဲရတာဒီဘဝတက်တန်းကျွန်တော်တို့ဒီဘဝတက်တန်းကိုကုရ်အာန်ကျမ်းတော်မြတ်ရုပ်ဖတ်ချင်းဖြင့်ကောင်းမှုကုထုမဆုတွားတဲ့လူဘယ်လို့ရှိ ት ကျွန်တော်တို့နင့်နာစရာကောင်းတယ်လေနော်အဲ့တော့မြန်မာဇကာပြောမြန်မာဇေကုံဆူတာတခုရှိတယ်လေတီတူ phosphory တဲ့မတီတူကြော်သွားတာပေါ့နော်တီတူကတော့ phor ပြီးတော့စားနေတာပဲအမြဲတမ်းစားနေရှင့်နေမတီတူကတော့ကြော်သွားတာမတီတူကကြော်သွားတာတီတူကတော့ phor စားနေတာပေါ့နော်အဲ့တော့ အာကုရ်အာန်ကျမ်းတော်မြတ်ကိုအခေယာတစ်ခုကိုရုပ်ဖတ်ရင်အနည်းဆုံး10စစေစเนาะနောက်ဟာဒီတော်တပုတ်မှာဒီမန်နွန်မြတ်ကလူတူဦးတယောက်ကကောင်းမှုတစ်ခုလှုပ်လို့ရှိရင်အလ္လာဟ်ရှမက်ကအာစိတ်ထဲမှာရည်စူးလိုက်တာနဲ့ကောင်းမှုတစ်ခုလှုပ်ချင်တယ်စိတ်ထဲမှာရည်စူးလိုက်တာနဲ့ဒီမန်နာကောင်းကင်နမန်ကတစ်ခုမှတ်လိုက်ပြီမလောက်ရသေးဘူးလှုပ်လိုက်ပြီဆိုလို့ရှိရင်10စစေမှတ်ပေးတယ်စစေက10အစ60တဲ့အစ60အနေနဲ့အစ900တဲ့အစ900အနေနဲ့ပြီးတော့အတိုင်းတာမရှိတဲ့အဲ့တော့နီးရနီးရရည်စူးချက်ပမာဏမူတည်ပြီးတော့ อเนซุนดาเซซะล่ะเนซุนเซซะเออเนี่ยโออไต้ซาไม่ရှိဘောเนาะတအားမုံမြတ်ပါတယ်အဲ့ဒါကြောင့်မလို့ဟုတ်ပါတယ်ခေါ့အတိုက်စာမရှိဘောเนาะကျွန်တော်နေရဲ့ပုံမှာမူတီးတယ်အဲ့တော့အ ల్ ဟัมဒူလ illah အဲ့ဒါကြောင့်မလို့ဒီနေ့တဖန်ပြန်လည်ပြီးတော့အ ల్ ဟัมဒူလ illah ကျွန်တော်တို့ဒီကုရ်အာန်ကျမ်းတော်မြတ်ကိုအဲ့လာကျွန်တော်တို့အာလူဒါဆိုတာကအမိအမမိတဲ့လူတွေကြီးပဲ اول الناس اولو ناسم پٹما زون لودا کا پٹما زون می کے دے لودا جنروئے ا لودا پھکھن جی ادم علیہ السلام ا پٹ اولو الناس پٹما زون لودا the first man was the first man who forgot تب دی پٹما زون لودا دی پٹما زون می رڈو دے اللہ شمہ کا جننہ تے ما اتی تپین مسانے نو می پیرڈو ڈسا لے دا لے او شمے دے تقدیر بو نو اڑو တက္ဒီဝါလို့ရှမက်တ၀ဒီလို့ဖြစ်မယ်ဆိုတာဖြစ်ကိုဖြစ်လိမ့်မယ်အဲ့တော့အလောရှိမန်တက္ဒီဖြစ်တယ်ဆိုလိုတာကအလ္လာဟ်ရှင်မြတ်ဒီလိုညမှာဂျင်နာတော်မှုတော့အရှင်ဖြစ်တယ်ကျွန်တော်ရဲ့အမိမားများကအလောရှိမက်ကခွင့်လို့ခြင်းတဲ့ခွင့်လို့ခြင်းတာကိုကျွန်တော်တို့ကအမျိုးမျိုးပုံပုံနဲ့ကုရ်အန်ဖတ်อยู่ပါအကောင်းမှုကုလိုလို့ပါအလောရှိမက်ကမလို့အပ်ဘူးကျွန်တော်တို့အလောရှိမက်ကိုဧပါဒတ်လုပ်ဖို့အရမ်းမလို့အပ်ဘူးလူတွေခြင်းတယ်အာလောက်ဖန်ဆင်းကလည်းအလုံးပောင်းပြီးတော့အလ္လာဟ်ရှင်မြတ်အမိန့်ကိုနာခံရင်လည်းအလောရှိမက်ရဲ့သံတော်ပါမှာအလောရှိမက်ကအနန္တတကူတော်တိုးပွား เสียได้ไม่ผิดไหนดุอารงก็ตะหนีตะหนุได้อารงพรรเส็งกันนี่จีนในหลูดาเดียวลอชเมห์อเม่งกูผีสางเองแหละอัลเลาะห์ขอရှင်เมออีตะโกดป่ายสังหมู่กูเลยย่อรว้าซีมาไม่ถูกบาวเตะโซโลดาก็เจอเราก้าวมูกกูโดลงเลยสุดแล้วเจอเราด้วยป่าเจอเราด้วยฮัลล่ะเจอเราด้วยเจอเราลอชเมห์กับจันนะห์อุ้ยบงน้ํามาสิมิ่ๆชี้แม้ชี้มิ่เป้อัดชินลงโหลเจอเราก็ အမေရဲ့ဒီတိုက်တွန်းနေခြင်းဖြစ်တဲ့တာအစ္စလာမ်ရဲ့အလ်ဟမ်ဒူလ illah ကျွန်တော်တို့ဒီတွညာရောက်လာခြင်းဒီအလ္လာဟ်ရှမက်ကကျွန်တော်တို့ကိုဆန်းနဲ့ဆန်းတက်နေခြင်းဖြစ်တယ်ကျွန်တော်အားလုံးကြောင်းနေခဲ့ကြဘူးလေကြောင်းနေလို့ရှိရင်အတန်းတင်လို့မယ်ဆိုလို့ရှိရင်ဆာမင်းပွဲဆေးရဘယ်နိုင်ငံမှာပဲဖြစ်ဖြစ်ဆာမင်းပွဲဆိုတာဆေးရတယ်ဘာဖြစ်လို့ဆာမင်းပွဲဆစ်တာလဲအဆင့်တန်းခွဲဖို့ဒီလိုပဲအလ္လာဟ်ရှမက်ကဂျန်နတ်ဖန်ဆင်းထားတယ်ဂျန်နတ်မှာအဆင့်တန်းခွဲရှိခွဲထားတယ်အလ္လာဟ်ရှမက်က ကျန်တဲ့မှာအဆင့်တရားရှိတယ်တဲ့ဟာဒီရောကအဆင့်တရားတစင်းနဲ့တစင်းကြာမှအခုကျွန်တော်တို့မိုးကောင်းကင်ဝင်ရတယ်လို့ပဲတယောက်နဲ့အဲ့ဒီစင်းတစင်းနဲ့ကြာဟိုပေါ်ကတယောက်နဲ့ဒီအောက်ကတယောက် maybe the different is one jikir subhanallah သူတို့ညရဲ့ကြာမှကဝဟာမူဝါ subhanallah တကြိဖြစ်ကောင်းဖြစ်မပြောလို့မရဘူးအဲ့ဒါကြောင့်မလို့ကောင်းမှုကုတူသေးလင့်ကစားကောင်းမှုတကူတူတစ်ခုကိုအထင်မသေးပါနဲ့ဆိုပြလို့ဟာဒီတော်ကတမန်တော်မြတ်ကကျွန်တော်တို့ကိုမကြားတော်ရတဲ့ ဒီကောင်းမှုကုထူဘောနော်အဲလမ်းသွားရင်းနဲ့လမ်းပေါ်မှာကြောက်ခဲကြတာလေးကိုကျွန်တော်ကလူတခြားလူကိုထိခိုက်မှုမရှိရလေအောင်ဖယ်ရှားလိုက်ခြင်းဒီလဲအဆောတပ်ပါကောင်းမှုကုထူပဲဒါလဲကျွန်တော်ထင်သေးလို့မရဘူးဒီကောင်းမှုကုထူတခုကြောင့်ကျွန်တော်ဂျန်နာလို့ရောက်သွားနိုင်တယ်အဲတော့ဆိုလိုတာကအ ల్ ဟမ်ဒူလ illah ခုနကျွန်တော်ကြားနာရတဲ့ဟာဒီသောဘောနော်ကုရအာကျွန်တော်မြင်တယ်မှာဒီကျွန်တော်အခရာတခုဖတ်လိုက်လို့ရှင့်အ ਨੇ ဆုံးကျွန်တော်ဒီဆယ်စကုထူရရှိပြီးတော့ကျွန်တော်ရဲ့ ကိယမနိမောလ္လာရှေမေကအကုဒုနဲကုဒုချိန်တဲ့အခါမှာဒါတွေကကျွန်တို့ရဲ့ကောင်းမှုကုဒုကိုအချိန်စည်းစိမ်ပါအင်ရှာအလာဟ်သာအလာအဲ့တော့ကျွန်တော်တို့အင်ရှာအလာဒီနေ့ကျွန်တော်တို့တင်္ဃန်းစာရီအာအာရဘီအခေယာများရဲ့အာဒီနေ့ကျွန်တော်တို့ဘက်ရှုတောင်းကြည့်မယ်ဆိုလို့ရှင်အတန်နဲ့ပဲပတ်သက်တယ်ဒီလိုပဲအတန်မြင့်တယ်လားအတန်နိုင်တယ်လားနဲ့ပတ်သက်ပြီးကျွန်တော်တို့ကြည့်မယ်ပေါ့နော်အဲ့ဒါမကြည့်ခင်ကျွန်တော်တို့ရဲ့ဒီအာ လုံခဲ့တဲ့ဒီဆွေဖာတူလ်ဟူရူဝနအာဘီအက်ခေယာမြားရဲ့ကိုယ်ယဉ်မြားနဲ့ပတ်သက်ပြီးကျွန်တော်တို့တစ်ခေါက်ပြန်ລະပြီးတော့စာနှွေးကြတော့ဗောနောဒါတော့ကျွန်တော်ရဲ့ဒီတင်တင်အခုကျွန်တော်လေ့လာနေတော့တဂျွိပညာရဲ့ရဲ့စာအုပ်ကျွန်တော်တုံးပြနေတဲ့စာအုပ်ကိုပြူစုတယ်ပညာရှင်ဗောနောဒေါက်တာအိုင်မန်ပါအခုရှိနေပါသေးတယ်ဒါတော့ကပါလေ့ပြီးတော့ဒီအဲတဂျွိတင်နံနေပေးတာဗောလေအခုတော့တို့ဟာစောက်တီဂျစ်တန်မြို့မှနေပါတယ် အဲ့တော့အဲ့ဒါမတိုင်ခင်အာကျွန်တော်အမေကျွန်တော်တတိပြေးတာအ Ilmu Tajwidi ကဏ္ဍ2ခုလွမ်းချုပ်နေကဏ္ဍ2ခုနံပါတ်3ဒီမခာရီဂျุลဟူရူဖီအာရဘီအက္ခရာများရဲ့အတန်း thread တော်နေရာများကဏ္ဍနံပါတ်3ကဏ္ဍနံပါတ်3ကျွန်တော်လေ့လာခဲ့ပြီးပြီအသေးစိတ်တခါနံပါတ်2ဒီစီဖာသุลဟူရူဖီအာရဘီအက္ခရာများရဲ့တလုံးချင်းရဲ့အကုံကြီးများတလုံးချင်း ဒီအခေတတစ်လုံးချင်းမှာရှိတော့ပိုင်းဆိုင်တော့အုံကြီးများခန်းနံပါတ်2ခန်းနံပါတ်3ဒီအဟ်ကမ်လို့ခေါ်တဲ့ဥပဒေများကိုကုရမ်ကျမ်းပြတော်မြဥပိဖတ်ရတဲ့အခါမှာဘယ်နေရာမှာဆွဲရမလဲဘယ်နေရာမှာဘလော့ဆွဲရမလဲဘယ်နေရာမှာမဆွဲရဘူးဘယ်နေရာမှာရပြီဘယ်လိုဖတ်ရမလဲဆိုတဲ့အဟ်ကမ်ဥပဒေတွေဒီပေါ့နော်ဒီ3ခုဒီ ilmu တဂျူးပါပဲတူပြီးမဲ့အလုံးနေရာမှာ secret ပေါ့နော်လေးဝိုက်ချက်ကြာတော့ဒီအခုကျွန်တော်လေ့လာနေတဲ့ကဏ္ဍပေါ့နော်စီဖတ်တူလ်ဟူရူဖ် အာရ်ဘီအ so, က္ခရများရဲ့ဂွန်ยีများအဲ့တော့ဒါအခုကျွန်တော် revision တစ်ခေါက်ဆရအောင်မယ်နော်အဲ့တော့အခုကျွန်တော်လေ့လာနေတာဒီကဏ္ဍနံပါတ်2စီဖာတူလ်ဟူရူဖီအာရ်ဘီအက္ခရများရဲ့ဂွန်ยีများဂွန်ยีဆိုတာကအာရ်ဘီအက္ခရကအတန်ကျွန်တော်ဖတ်ရတာအတန်ဖြစ်ပြီးတော့ကျွန်တော်ကဂွန်ยีလို့ပြောမယ်ပြောလို့ရှိရင်ပုံမှန်မှာပေါ့နော်အာဟာဂျီမတ်တော်စမ်းစမ်းကျေစွတီမာတယ်ခုတနေ့ကအကြံပေးတယ်ကျွန်တော်ရင်ကအချင်းလက္ခဏာလို့ပြောတယ်အချင်းကလက္ခဏာကျတော့မြင်ရတဲ့မြင်ရတဲ့ 하고ปูပြီးတော့ต้มแม้เทินมาเลยเนาะลูก็มีอะไรสอตุยเฉินลักษณะบ่เนาะคาแรคเทอริสติกบ่เนาะอาเชินลักษณะปลู시들래บ่เนาะเอออตันก็ไม่มีอย่างนี้ด้วยจรเรากုံยีรู้เปอร์ปูပြီးတော့เอสแม้เทินโลบาเนาะเออกုံยีเว้ต้องนะบ่เนาะเออ RB อคยามะเยกုံยีมะดีอุซาปัตตมะณ묘ณษา시들래เนาะอุซาปัตตมะณ묘ณษา시들래넘버1묘ษา디산진배시더กုံยีเน넘버2산진배มะ시더กုံยี 3เจ็บရှိတော့កုံយីញ៉ា ਨੇ សាច់ញិបេមកရှိတော့កုံយីញ៉ាអើរបខាមអារបខាមនេះ26លုံးရှိបាទអលីហ្វបាតាសាជីមហាខោកានេះពីរបយ៉ាទីប៉ុเนาะ26លုံးទី26លုံးကိုជម្រៅកាទីកုံយីទៅលုံးချင်းសីយ៉ាកုံយីប៉ុเนาะអីនេះឈុតអោននេះពីរបជម្រៅលេឡានេះឈិនភេទអើរ ဒီအာဘီအခေယာများရဲ့ဂုံကြီးများကိုလှိလာတဲ့အခါမှာဘာရောတွေ့တယ်လဲဆိုလို့ရှိရင်ဂုံကြီးစန့်ကျင်ဘက်ရှိတော့ဂုံကြီးများအဥစုကဏ္ဍဗောနော်နောက်တစ်ခါကစန့်ကျင်ဘက်ရှိတော့ဂုံကြီးများဆိုပြီးတော့ကဏ္ဍနှစ်ခုတွေ့တယ်အဲ့တော့ပထမအခုကျွန်တော်လေ့လာနေတာပထမဒီစန့်ကျင်ဘက်ရှိတော့ဂုံကြီးမှာပဲကျွန်တော်တို့လေ့လာနေနေတိတယ်စန့်ကျင်ဘက်ရှိတော့ဂုံကြီးအောက်မှာအမျိုးຄວဲဗောအမျိုးຄວဲပြန်၄ခုရှိတယ်နံပါတ်၁နံပါတ်၂နံပါတ်၃နံပါတ်၄စန့်ကျင်ဘက်ရှိတော့ กုံยี่เมียเย áo มาอ묘ควဲ4คู่ရှိတယ်3 2 3နဲ့2နဲ့ကျွန်တော်လေ့လာပြီးတော့ပြီးเนาะအခုကျွန်တော်တစ်ခေါက်ပြန်ကြောက်မယ်เนาะစန့်ညီပဲရှိတော့กုံยี่เมียကာနံเบอร์1အခု뭐အ묘စားနံเบอร์1ပေါ့เนาะ áo มาอ묘ควဲ4คู่ရှိတယ်3 2နံเบอร์1ဒီကျွန်တော်ပဲရှူတော့အကြည့်တည်းလဲဆိုလို့ရှိရင်အဲ4 dàn ပေါ့เนาะပါစက်ကနေပြီးတော့4 dàn များများထွက်တလား เนเน่ทွက်ดล่ะဆိုတော့ရှူတောင်းကနေပြီးတော့ကျွန်တော်တို့ကြည်တယ်เนาะအဲ့တော့နံပါတ်1နံပါတ်1ဒီကျွန်တော်တို့ပဲရှူတောင်းအကြည့်တယ်ဆိုလို့ရှိရင်လေတန်များများထွက်ดလာเนเน่ထွက်ดလာဆိုတော့ရှူတောင်းလေတန်เนเน่ပဲထွက်တယ်ဆိုလို့ရှိရင်ဂျာฮရูนလို့ခေါ်ပြီးတော့လေတန်များများထွက်တယ်ဆိုလို့ရှိရင်ကျွန်တော်ကဟမ်စุนလို့ခေါ်ပါတယ်ဟုတ်ပြီเนาะအဲ့ဒါကျွန်တော်တို့တွေ့ရဲ့စာလုံးတွေရောအားလုံးကျွန်တော်မှတ်မိကြပါလိမ့်မယ်တွေ့ရဲ့စာလုံးတွေကတော့ဟမ်စุนဆိုတာကအခေယ Sorry salum mahudiyu banna aikhiya lo piamama no salum jarro wahara firrobii aikhiya hamsun ye aikhiya 10 long shi me sakata fahassahu shakhsun obina sakata fahassahu shakhsun selong sin kaf ta fa ha sa ha shin kha sad အဲ့လိုတလုံးချင်းစီဖတ်ရင်ကြာတော့အလံမာများကဒီလိုမျိုးအဲဝါကြလေးဖြွက်လိုက်တော့ကျွန်တော်ကလွယ်လွယ်လေးနဲ့ဒီလိုကျက်လို့ရပါတယ်စာကတာဖဟဆာ हू ရှခစွန်အဲ့တော့အာရဘီအက္ခရာများကိုပထမဆုံးကျွန်တော်အမျိုးအွဲနံပါတ်1အမျိုးအွဲကနေအဲမျိုးအွဲအာအက္ခုကကျွန်တော်ဘယ်ရှူတောင်းကကြည်တယ်လဲဆိုလို့ရှိရင်အတန်ဒီ sorry လေဒီများများထွက်တလားနည်းနည်းထွက်တလားလေနဲ့ပတ်သက်တာနော် လီလာလေပေါ့နော်စကားပြောတဲ့အခါမှာထွက်တယ်လီဒီဟလာဒီ AK RB AK 296တုံးကိုယူဖတ်တဲ့အခါမှာထွက်တော့လီဒီများများထွက်တယ်လားနည်းနည်းထွက်တယ်လားအပေါ်က10လုံးนี่များများထွက်တယ်အောက်က10ရှိတော့16လုံးပေါ့နော်29က10နှုတ်တော့16ကျန်တဲ့16လုံးကနည်းနည်းပဲထွက်တယ်အဲ့တော့ဒါကျွန်တော်လေးလာပြတာဖြစ်တယ်ဘာဖြစ်လို့လီများများထွက်တယ်လဲဟို Saqata fa hassahu shakhsun AK 10လုံးကိုယူဖတ်တဲ့အခါကျွန်တို့ရဲ့အတန်အဦးดิ တော်တော်ကြည်ကြေကိုပွင့်ွားဒီအတွက်လေကများများထွက်လာတယ်ထို့ထက်ကျအောင်ကျွန်တော်ပါဇက်ကလေတန်လေထွက်တာတို့တို့တိတိတတာနဲ့ကိုခန်းစားရတယ်လက်ကလေးတို့တင်းကြည့်ရင်တစ်ခါနောက်တစ်ခုကအတန်အိုးမှာတုံခါမှုကျွန်တော်တို့မခန်းစားရဘူးဘဖြစ်လို့လဲအတန်အိုးကကြည်ကြေပွင့်ွားဒီအတွက်တုံခါချအเจ้าမရှိဘူးဒါဟမ်စွန်လေတန်များများထွက်တဲ့အခေယာဆယ်ဆယ်ခုသူ့ရဲ့ဆန့်ကျင်ဘက်၁6လုံးကြတော့အတန်အိုးကနည်းနည်းပဲပွင့်သွားဒီအတွက်လေရနည်းနည်းယုံပြီးထွက်လာတော့ อตันโอมาကျွန်တော်လက်ကင်ကြီးတုံခါမှုခံစားရတယ်ပြီးတော့ဗစက်ဖြားနေလေရနည်းနည်းလေးပဲထွက်တယ်လေရကောထွက်ကိုထွက်တယ်ဟုတ်ပြီเนาะအဲ့တော့ဒီဒီစန့်ကျင်ပဲရှိတော့ဂုံยีအုတ်စုအောက်မှာအခွဲနံပါတ်၄နံပါတ်၄ခုရှိတာဗောနောအခွဲနံပါတ်၁ခုကျွန်တော်ပြန်နွေးနေတာအခွဲနံပါတ်၁ဒီရဘီအခေရမြန်ရဲ့အဲယွတ်ဖတ်တဲ့အခါမှာ लेने म्याम्या ठट डला नेने ठट डला नि जी शूट आउ गर्नु जीले न 26 लम को नफै ख्वे लाइदे ओसु नसु ख्वे लाइदा ब न हमसु ने जाहरुन ले म्याम्या ठट डने लि नेने ठट ड हउबि न दासोय अमो ख्वे नम्बर 1 दा पी रबी अमो ख्वे नम्बर 2 दा जनरु मने आ लिला दवारे हला ली ठट डला सोले शूट आउ म हउबे ने अतन अख्वे नम्बर 2 दि अतन ने पट्टे दाउ जनरु जीमे အတန်ထွက anyway, ်တလားဘဇက်အပင်ဖဲ like ့ဘောเนาะအတန်မခရက်ကနေပြီတော့ဘဇက်ជីတိုင်အောင်အတန်ထွက်တလားတုတ်မဟုတ်တဝက်ပဲထွက်တလားတုတ်များများထွက်တလားဒီရှုတော်ကျွန်တော်တို့ကြည့်တယ်เนาะအဲ့ဒီရှုတော်ကြည့်တဲ့ခါမှာကျွန်တော်တို့ဗာတော့တွေ့ရှိတယ်လေဆိုလို့ရှိရင်အုတ်စုတုံးစုတို့ဗာတွေ့တယ်ဆိုတာကျွန်တော်တို့လေ့လာခဲ့ပြီးတာဟုတ်တယ်เนาะအဲအုတ်စုနံပါတ်1ကအတန်လုံးဝမထွက်ဘူးအဲ့ဒီလာအတန်မထွက်မခရက်မှာပိတ်နေလာဒီရှစ်လုံးကအဂျီဒူကတ်င်ဘကက်တို့ရဲ့ အပိင္ကိုမခရဂျ်ဘဝတံထွက်တဲ့နေရာမှာပိတ်နေတဲ့ရှစ်လုံးအခေယာရှစ်လုံးပါเนาะအဂျီတုကတိန်ဘကတ်ဟမ်ဇာဂျီမ်ဒယ်ကာဖ်တာဘာကာဖ်တာဒီရှစ်လုံးပိတ်နေတော့ကျွန်တော်တို့ကအသံဖြန့်ပေးတဲ့မနေ့ကကျွန်တော်တို့ပြောသွားပါတယ်ဒီ၅လုံးဂျီမီရယ်တာရယ်ကာဖ်ရယ်တာရယ်ဘာကုတုဘူဂျာကျွန်တော်တို့ကကလကလပိတ်တဲ့နာနဲ့အသံကို ဖြေရှင်းပေးလိုက်တယ်ဒီက ፍ နဲ့ตาကိုကျွန်တော်ကဟမ်စွန်လေးတန်ထုတ်ပြီးတော့ဖြေရှင်းပေးလိုက်တယ်ဒီဟမ်ဇာကြတော့တခြားတော့ဟဲ့လားဟမ်ဇာကိုရာပြောင်းလို့လဲရတယ်ဟဲ့လားတခြားစကလုံးမှာပြီးတော့ဒီဟမ်ဇာကိုဟမ်ဇာနဲ့အလစ်ကြာအတန်ထွက်ပြီးတော့အတန်ထွက်လာအောင်ဖြေရှင်းနေရှိတယ်ဗောနော်ဖြေရှင်းတဲ့နည်းလေအာရဘီတရားမှာဗောအဲ့တော့ဒီရှစ်လုံးကအတန်လုံးကထွက်မလာတော့ဖြေရှင်းနေလိုအပ်တယ်အဲ့ဒါကိုတွတ်တွေ့တယ်အတန်เนาะအတန်မထွက်လာတဲ့အုပ်စုဗောနော် ဒီကျွန်တော်ကြည့်နေလேရှူတောင်းနံပါတ်2ဒီအမျိုးခွဲနံပါတ်2ဒီအုပ်စုတုံးစုခွဲတယ်အတန်မထွက်တဲ့အုပ်စုဒါအဲ့ဒါကိုရှတ်တာလို့ခေါ်တယ်အရှစ်တာ sorry ရှစ်တာရှစ်တာလို့ခေါ်တယ်เนาะရှတ်တာကဟိုကျွန်တော်တို့ဝတိတိလေးပေါ့ဒီဒါရှတ်တာပေါ့เนาะရှစ်တာလို့ခခိုင်းမှာเนาะရှစ်တာရှစ်တာတို့မရှိဒိဒါပေါ့เนาะရှစ်တာအာရဘီလိုမမှားနိုင်ကျွန်တော်မြန်မာလိုပဲမှတ်ပါအတန်မထွက်တဲ့စကားလုံးလို့မှတ်လိုက်တာပါပဲအဲ့ဒီပြအတန်မထွက်တာ မထွတ်တော့ထွက်အောင်ကျွန်တော်တို့ကဖြည့်ရှင်းနေရှာရမယ်ဗောနောဖြည့်ရှင်းနေကျွန်တော်တို့ဒါလေလာခဲ့ပြီဒါဖြစ်တယ်ရှစ်လုံးရှိတယ်တခအလဲမှာ9လုံးကအတန်လုံးကပိတ်သွားတာလည်းမဟုတ်ပဲねဒီရှစ်လုံးလို့အတန်လုံးကပိတ်သွားတာလည်းမဟုတ်ဘူးဒီဘက်ဂျမ်းတဲ့စကလုံးအခေယားတွေလို့အတန်လုံးကထွက်တာလည်းမဟုတ်ပဲねတဝက်ပိတ်တဝက်ထွက်တော့တို့อ่ะဂျားနေဗောနောဂျားနေဗောမြန်မာလို့ဂျားနေပဲမှတ်ထားရလေတို့อ่ะတဝက်စွတ်တုံးမပိုင်နေရစွာဂျားနေလို့အိဗယ်ရတယ်အဲ့ဒါဂျားနေရ9လုံးရှိတယ်လင်းဦးမာရု လင်အူမာရူအဲ့လိုကြက်ထားလိုက်ရင်ကျွန်တော်တို့ဒီအခေယာငါးလုံးလုံးကိုမှတ်မိလိုက်ပြီးလာမ်ရဲ့နွန်ရဲ့အိုင်ရဲ့မီမီရောဒီငါးလုံးကအတန်တဲ့ဝက်ပဲထွက်တယ်အဲ့တော့ဒီငါးလုံးကိုရွတ်ဖတ်တဲ့အခါမှာကျွန်တော်တို့ဒီအတန်ကိုတဝက်ပဲဆန့်ရတယ်ဟုတ်ပြီနော်အဲ့တော့26လုံးရှိကိုနှုတ်တော့27 27ငါးအုပ်ပြန်နှုတ်တော့16ကျန်တယ်16လုံးကဒီပဲအတန်ထွက်တဲ့အုပ်စုပေါ့နော်အဲ့တော့နောက်တစ်ခုကျွန်တော်တည်တိထားမှာဒါကဒီအုပ်စု အုတ်စုဒီအခွဲနံပါတ်နှင်းရေအုတ်စုတို့စုအာအတန်ထွက်တလားမထွက်လာပတ်တက်တာကစုကုနံပါတ်တက်ဆိုင်တယ်နော်စုကုပထမအခွဲအုတ်စုနံပါတ်1အခွဲနံပါတ်1ပေါ့နော်လေးတန်များများထွက်တလားနည်းနည်းထွက်တလားကတော့ဖတဟပေါ့ဇဘပေါ့ကစရာဇီရာမာပိရှ်စုကုလေးလုံးနဲ့လေးလုံးလေးဒီအခြေအနေလေးကုလုံးနဲ့တက်ဆိုင်တယ်လေးကတော့ထွက်တယ်ဒါပြင်မဲ့အခုအတန် မြဲမြဲထွက်ပြီးတော့ဆက်လာလားမဆက်လာလားဆိုတာစုကူနဲ့ပဲတတ်ဆိုင်တယ်ဖတဟကဆရ်ရောမဂါနစနေကိုလိုမတူဘဲအတအတန်ရဲ့ဒီအရှိအတူပေါ့နော်ကုတီဘာဆူအီလာဆူအီလာစဉ်ဆိုလို့ရှိရင်တော့အဒီအတန်ထွက်တဲ့စက္ကလုံထဲမှာဒါပေမဲ့ဆူအီလာအီကြတော့အတန်မထွက်တဲ့စက္ကလုံဒါပေမဲ့ duration ပေါ့အတန်ဆူအီလာအတူတူပဲ ဒါတော့ဖတဟ်ကသရ်ရောဇမ္မာဇဘဇီပိရှ်အချင်းညီမအတူတူပဲ29လုံး၊ကွဲတာကဒီစုကုန့်ဖြစ်တဲ့အခါပဲနော်။စုကုန့်ဖြစ်တဲ့အခါအတန်များများထွက်တဲ့16လုံးนี่ပုံဆန့်ရတယ်။အတန်ကိုဆန့်ရတယ်။ဥပမာနတ်နတ်စတအင်းอืมဂျာတော့တူပဲ။ကျွန်တော်ဆိုတော့ဖတဟ်အီယာကာနာဘူးဒူနာအိုင်းလီနော်အလဲလဲအလဲက လေကလင်းဥမာရဆိုနာအာအာအာနာနာတာလီတဝတ်ဆန်ရတယ်နာဘူဒူဝအီယာကနစတအင်းအပြင်တော့စုကုနပဲတက်ဆိုင်နေဒီစန့်ကျင်ဘက်ရှိတော့အခေယအောက်ကအုတ်စုခွဲ၄ခုရှိတယ်တစ်တီအတန်အတန်ဒီလေးနာ sorry le le bọ le le thwat da la mya mya thwat da la ne ne thwat da la ne patat pi lo jino chi da ka ma a chin le a chin ni le ku lo ne tet sai ne za barzi peace jazam no fatha kasra damma sukun alu ne tet sai ne to bime atan ne patat da ja ro su ku ne be tet sai ne bo no da so lo shi jino lo pi khe le tin gan sa le a lo bo jino lo da a sa nwe lo lo chin pida bo no jino inshallah jino ne mi ba mya ma mi me lo jino a myo len ba de အဲ့တော့ဒီနေ့ကျွန်တော်ရဲ့သင်ခန်းစာဒီဒီအဆက်ရှင်ပဲရှိတော့ RBFS ခရယာများရဲ့겅ยีများရဲ့အုပ်စုခွဲနံပါတ်3ကိုကျွန်တော်ကြည့်တော့မယ်နော်နံပါတ်3ကအတံနဲ့ပဲပတ်သက်တဲ့တုတ်ကိမဲ့အတံကအပြင်ထွက်မလာနိုင်ဘူးအแทးမှရှိတဲ့အခြေအနေကိုကျွန်တော်၄လာမှာခုနကဒုတိယအုပ်စုခွဲကအတံအောက်အပြင်ကိုထွက်လာတာအောင်နော်အပြင်ကိုထွက်လာတာကိုဆွဲဆန့်လာမဆန့်လာကျွန်တော်ကြည့်တော့တယ်နံပါတ်3ကြတော့ဘဇက်ဘဇက်အတွင်းကနေမထွက်လာခင် ဒီအာကောင်နဲ့မာအတန်ပြုတ်တဲ့နေရာဆပြီတော့အာကောင်မှာအဲ့ဒီအတန်เนี่ยအခြေအနေဘယ်လိုရှိတလဲအဲ့တော့ကြည့်ပါနံပါတ်3အုပ်စုကမြင့်ွားတာ ਨੇ နှိမ့်တာ ਨੇ လို့ခေါ်တယ်အလစ်တီအာမြင့်ွားတယ်တဲ့အလစ်တီဖိုင်နှိမ့်နှိမ့်ွားတယ်ဘာဘာဆူလွားတာလဲခဏနေကျွန်တော်တို့ကြည့်မယ်ပေါ့နော်အဲအဲ့ဒါမတိုင်ခင်ကျွန်တော်တို့တစ်ခုတရိထားมาတစ်ခုပေါ့နော်ဒီဒါတော့ခုနကျွန်တော်ပြောသွားတဲ့ဒီအတန်ထွက်တာကကိုတီဘာ ยาอีดุกุมตะอุดูเบ้92โหลงก็ไม่ क्वे วูเนาะซูอีลัตซูอีลัตอดุดูเบ้ที่ซูอีอดุดูเบ้อตันโดรเยดีอ่าအ chain ဘောเนาะဆွဲရတဲ့အตันဆန့်သွားတဲ့အ chain ကလာอดุดูเบ้สุกุมาပဲกว่าเลยဆိုတာဒါก็တော့တစ်ချက်ตริดทามาဖြစ်တယ်နောက်တစ်ခုကตริดทามาเยี้ยကြည်တယ်တစ်ခုရှိတယ်ဥပမာဖြင့်ကျွန်တော်ဒီမှာ ဖမိုင်းယမ်းမယုတ်ဖဒဲ့ခါမှာတရားမဆွဲဒီမီမ်ကိုမဆွဲမိလိုက်နေဗောနော်မီမ်ကိုတချို့ကဖမိုင်းမိုင်းဆိုတော့ကျွန်တော်ကအလစ်တစ်လုံးတွားပြီးတော့အပေါ်ထွက်ထဲလိုက်သလိုဟာလာဖြစ်သွားနိုင်တယ်เนาะဖမိုင်းဗောဖမိုင်းဆိုပြီးတော့ ကျွန kind of it ်တ <il wrote> <culture> ေ <Act Teach outreach> Now, wow. ah, ာ်တို့ကအတန်ကိုဖာမိုင်းချက်ချင်းထုတ်လိုက်ရမှာပေါ့နော်အကိမြကျွန်တော်တို့ကဖာမိုင်းဆိုလို့အဲ့တော့တွဆွဲလိုက်ရင်မီမ်ကိုတွဆွဲဖက်လိုက်ရင်မီနဲ့နွန်နဲ့ဂျာမအလစ်ကျွန်တော်တို့တွထည့်လိုက်သလိုဖြစ်သွားမယ်အဲ့ခေတ္ယာတကူကိုကျွန်တော်တို့ကအပိုတွထည့်လိုက်တာဖြစ်သွားမယ်ပေါ့နော်ဒါတော့သတိထားရမယ်ဒါကကွန်တုံကွန်တုံကြကျွန်တော်တို့ကကွန်တုံဆိုလို့ရှိရင်ကာဖ်နဲ့နွန်ဂျာမဝေါတကူတွပို့သွားပြီး ဟုတ်တယ်နော်အဲဒီကြောင့်မသားလေးတက်တိထားမှာဖြစ်တယ်တခါ innal ladina inna နော် in နားနေရာမှာအကြီးကျွန်တော်က a လို့ဖတ်လိုက်ရင် хам ဇာနဲ့နူဂျာမှာရနော်ကျွန်တော်ခုဝိုင်းပြနေတဲ့ယာလေးကျွန်တော်ကအပေါ်တွားထည့်လိုက်တာ ਨੇ တူတူပဲနောင်စုပြလာကုရ်အန်ကျောင်းတို့မြေကကျွန်တော်ကအခေရအပေါ် ड़ी တွားထည့်တာ ਨੇ တူတူဖြစ်သွားမယ်ဘောနော်ဒါဟိုတတိထားမှာဖြစ်တယ်ဘောနော်အဲ့တော့ ဒါလေးဒီကျွန်တော်ရွတ်ဖတ်တဲ့အခါမှာသတိထားမှဖြစ်တယ်။ဥပမာပြင်ကျွန်တော်စူရာဖတရပါတ်တဲ့အခါမှာအ ల్হামዱ လို့ဖတ်မှာအ ల్হামዱ အဲဒီညကျွန်တော်ကအ ల్হামዱ ဆိုလို့ရှိရင်အာလာကျွန်တော်ကမတ်တော့လုတ်လိုက်တာအလစ်တစ်လုံးတော့ထည့်လိုက်တာအာနဲ့လာမြဲချာမှာဟုတ်တယ်နော်အ ల్হামዱ မဟုတ်ဘူးအ ల్হামዱ အ ల్হামዱ ဒါလေးပေါ့နော်ဒါလေးခုနအသံရဲ့ duration နဲ့ပတ်သက်ပြီးတော့ကျွန်တော်သတိထားပြီးတော့ တန်ထောက်အောင်မှာဆိုတော့သူတတိပေးခြင်းဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တင်간စာဒီ आरबी အခေယားများရဲ့ဂုံရီများစန့်ကျင်ဖက်မရှိတော့ဂုံရီများနံပါတ်တိက္ကနာနံပါတ်တိပေါ့เนาะအဲ့ဒီကာနာအောက်မှာအခွဲလေးခုရှိတယ်အခွဲ၁2 3 4တိကလေးတယ်များများထွက်တလားနည်းနည်းထွက်တလားကျွန်တော်လေ့လာခဲ့ပြီးပြီเนาะနံပါတ်2ဒီအတန်က มรรครากะนี่โดปะแซออเป็งเป้โดถั่วดะละมั๊อะตันเน่ปะตะดะปะทะมะกะลีปะทะมะดุริยะกะอะตันเนาะอะตันดาอเป็งโกถั่วลาบิอะคูเจนเราลีลาโดมากะนัมเบอร์3อะคูลีลาโดเมนเนาะอติดาอติดะแมลั่วเดลั่วๆลิเปตัวบะเมอะอติดีนัมเบอร์3ดีแลอขွဲนัมเบอร์3บอเนาะอขွဲนัมเบอร์3ดีแลดีกงยีดีแลอะตันเน่ปะตะดะเดตัวบะเมอะเอดีอะตันนี่ปะแซออเป็งโกถั่วมะลาดิบุเจนเราอะคู shutdown တကူအကြည့်လာကအတန်နဲ့ပတ်သက်တယ်ဥပမာဗဇက်အပြင်တော့မထွက်လာရဘူးဗဇက်အပြင်ဖတ်တော့မထွက်လာခင်ဒီဗဇက်အတွင်းထဲမှာအာကျွန်တော်ရဲ့ဗဇက်အတွင်းထဲမှာဘောနော်အာကောင်းမှာအဲ့ဒီလေကဘလုနိဘလုပုံစံနဲ့ထွက်လာတယ်လဲအာကောင်းအာဖမိုးဘော်တို့တက်ပြီးတော့มาထွက်လာလာတို့မို့ဓာတ်ရိုက်ထွက်လာလာအဲ့ဒီ shutdown ကိုအကြည့်မှာဖြစ်ပါလေလွယ်လွယ်လေးပါပဲเนาะကျွန်တော်တစ်ခါပြန်ပြောပါမယ်အခုကျွန်တော်တို့ဒီနေ့တင်ကန်းဇာတိ อาหรับเอกยาหมายแห่งกုံยี่สร้างจึงเป็ดชื่อดอกกုံยี่อักษรควบ4คู่ชื่อเดเน่3นับ3อย่างป่ะเนาะหูพี่เนาะนับ3นี้อตันเนี่ยปัดตะไปแล้วเบชุรองจำได้มั้ยล่ะสมมุติว่าอตันนี้ประแซอปินเป็ดโดมาถั่วลาขึ้นอะลิ้นเนาะดีตู้เนี่ยดีอตันโออ่ะนี่อตันถั่วลาได้พี่รอไอ้ดิสะกะล้องถั่วเนี่ยก็นี่ถั่วแต่คามาอาปโม้พอรู้ตက်พี่มา ပါဇက်ဖြားကနေထွက်လာတော့မို့အဘအဘမူအဘမူပေါ်တော့မတက်ဘဲနဲ့ဓာတ်ရိုက်ထွက်လာဆိုတဲ့ရှုလာအောင်ကြည့်မယ်နော်အဲ့တော့ညစ်နဲ့တုံးနဲ့ကျွန်တော်မပြောမိစေနဲ့နော်ညစ်ကကျွန်တော်လေ့လာတော့တာကပါဇက်အပြင်ဘက်ကိုထွက်လာတာကိုလေ့လာတာနော်ပါဇက်အပြင်အတွက်ဆက်နလာမဆက်ဘူးလားပါဇက်အပြင်တော့ထွက်လာတဲ့အတန်ကိုလေ့လာတာနောက်ပတ်3ကနောက်ပတ်3ခုဒီနေ့ကျွန်တော်ခဏလေးကျွန်တော်ပုံပြပြီးတော့ကျွန်တော်လေ့လာမယ်လွယ်လွယ်လေးပါပဲအောက်စုနစုပဲရှိမှာလွယ်လွယ်လေးအဲ့တော့ နံပါတ်3ကအတန်နဲ့ပတ်သက်တယ်တိုးဘိမဲ့အဲ့ဒီအတန်ကြီးအပြင်ပါဇက်အပြင်ကိုမထွက်လာရိဘူးနော်ပါဇက်အတွင်းထဲမှာပဲရှိတဲ့အခြေအနေကိုကျွန်တော်လေ့လာမှာဟုတ်ပြီနော်အဲ့တော့လွယ်လွယ်လေးပဲကျွန်တော်ပုံတစ်ချက်ကြည့်ပါမယ်အဲ့တော့ကျွန်တော်အာရဘီလိုတော့ alist di alisti ila ulu ခေါ်တယ်မြင့်တော့မြင့်တော့ဂုံကြီးတဲ့ကျွန်တော်မြန်မာလိုပဲမှတ်ထားလိုက်ပါမြင့်တော့ဂုံကြီးလွယ်လွယ်လေးပဲနော်ဒီအာရဘီလိုမှတ်ရင်ကျွန်တော်တို့ကကောင်းရှုပ်သွားမယ်မြန်မာလိုပဲမှတ်ပါမြင့်တော့ဂုံကြီး al istifah လို့ဆိုတာနှိမ့်တော့ဂုံကြီးဘာကူဆိုလိုတာလဲမြင့်လာတဲ့နှိမ့်လာတယ်ပေါ့နော်အဲ့တော့ဟိုတကုတရိယလို့ပါကျွန်တော်ငယ်ငယ်တုန်းကဒီကုရ်အန် ilmu tajwir ကိုကျွန်တော်စလေ့လာတဲ့အခါမှာနားမလည်ဘူးလေနားမလည်တော့အဲ့တုန်းကအဲဘုဒ္ဓမေရမှာလဲမသိဘူးဆရာသမားတွေအရလို့ပဲသင်ပြီးတော့နားမလည်ဘူးဟာဆိုလိုတာကမြင့်တဲ့စာလုံးနဲ့နှိမ့်တဲ့အမြင့်တဲ့အခေယားနဲ့နှိမ့်တဲ့အခေယားဆိုတော့အော်ဒီအခေယားတော့ အတန်ကြဲကြဲဖတ်ရမယ်ထင်တယ်ဗောနော်ဒီအဲ့ခေရာတွေကိုကအတန်ကြဲကြဲဖတ်ပေးရမယ်ဗောနေနဲ့အဲ့ခေရာတွေကိုအတန်နဲ့နဲ့အတန်တူတူလေးနဲ့ဖတ်ရမလားဗောအဲ့လိုထင်တာဗောအဲ့တော့ကကလေးဘောကခုမှသတိရတာအော်အဲ့ဒါနဲ့အတန်မြင့်တာနဲ့အတန်ဟိုဗောကျွန်တော်ဆိုလိုတာကအတန်ကြဲကြဲနဲ့ဖတ်ရတဲ့အဲ့ခေရာနဲ့အတန်တူတူနဲ့ဖတ်တဲ့အဲ့ခေရာကိုဆိုလိုတာမဟုတ်ဘူးနော်အဲ့တော့ အဲခုကျ baptism, ွန်တော်၄လာငါကုန်ကြီးကုန်ကြီးဆိုတာကအခေယတခုရဲ့ကုန်ကြီးတို့ရဲ့ပင်းကိုကုန်ကြီးတို့ရဲ့ထွက်လာတဲ့အတန်ထွက်လာတဲ့ဘလိုထွက်လာတာကိုကျွန်တော်၄လာတာအမှီတော့မြင့်တော့ကုန်ကြီးနဲ့နှိမ့်တော့ကုန်ကြီးဒီအဲမြင့်တော့ကုန်ကြီးပိုင်းဆိုင်တော့အခေယကိုကျွန်တော်ကအတန်ဂျဲဂျဲနဲ့ဖတ်မှာမဟုတ်ဘူးเนาะပြီးတော့နှိမ့်တဲ့ကုန်ကြီးပိုင်းဆိုင်တော့အာဘီအခေယများကိုအတန်တူးတူးနဲ့ဖတ်မှာအဲ့လိုဆိုလိုတာမဟုတ်ဘူးเนาะဟုတ်ပြီเนาะအဲ့တော့အဲ့တော့မြင့်တော့ကုန်ကြီးပိုင်းဆိုင်တော့ เอออัคคยาดิ9ล้งရှိတယ်เนาะဒီအုတ်စုနှစ်ခုကိုလည်းကျွန်တော်တို့က RBP အัคคยา26လုံးကိုပဲခွဲมาเนาะ RBP အัคคยา26လုံးကိုပဲအုတ်စုနှစ်ခုခွဲมาဟုတ်ပြီเนาะအဲ26လုံးကိုပဲအုတ်စုနှစ်ခုခွဲမယ်ဘယ်ရှုတော့ခွဲမယ်လဲဆိုလို့ရှိရင်အတန်နဲ့ပတ်တက်တာတူပေမဲ့အတန်ဒီပါဇက်အာပါဇက်အတွင်းထဲမှာပဲရှိနေတယ်အပြင်ဘက်ကိုမထွက်လာသေးဘူး အဲကျွန်တော်အမျိုးခွဲနှစ်နဲ့သုံးနဲ့ရောအောင်လို့ပါနှစ်ကအပြင်ဘက်ကပါဇက်အပြင်ဘက်ကိုထွက်လာတော့ကျွန်တော်လေ့လာတာအခုနံပါတ်3ဒီပါဇက်အတွင်းနဲ့အချင်း2ကိုလေ့လာတာเนาะအဲ့တော့မြင့်တော်အတန်နဲ့နှိမ့်တော်အတန်တဲ့မြင့်တော်အဲဂုံကြီးပေါ့เนาะမြင့်တော်အတန်ဂုံကြီးပိုင်ဆိုင်တော်အေခေယအများခွနလုံးရှိတဲ့ခုဆွာတောဥတင်ကိဇခုဆွာ တော်တော့တင်ကိဇ်ဒီခုနလုံးတော့ကျွန်တော်လွတ်ချက်ရမှာဖြစ်ပါတယ်ဟဟုတ်နော်ခွစတော်တော့တင်ကိဇ်ဟုတ်ပါတယ်ဒီတဖခင်းน่ะပတ်တယ်ဗါれကိုအောင်တဖခင်းမော်နော်ဟိုဥရဒူလိုကပို့လိုခေါ်တာပါဟုတ်တယ်အဲ့တော့ဒီခုနလုံးမော်နော်အဲ့တော့ဒီအာရဘီအခရာ26လုံးရှိတယ်26လုံးကိုကျွန်တော်တို့က အခုနှစ်ပွဲခွဲမယ်ဘယ်ရှုတော့ခွဲမယ်လဲဆိုလို့ရှိရင်အရဘိအခေယာကိုကျွန်တော်ကရုပ်ဖတ်အတန်ပြုတ်တဲ့အခါအခေယာတိုင်းရဲ့အတန်အိုးကနေတစဉ်တွည့်ရဲ့မဟာထွက်တဲ့နေရာနေပြီးတော့ထွက်လာတဲ့အခါမှာအာပမိုးပေါ်တော့အတန်ဒီတက်သွားပြီးမှထွက်လာသလားတွို့မအာပမိုးမတက်ဘဲနဲ့ဒိုင်ရိုက်ထွက်လာသလားဆိုတာဒိုင်ရိုက်ပေါ့နော်။နော်အခုအကလိမ့်လာတာနံပါတ်2နဲ့မပြောအောင်လို့နံပါတ်3ဒီပဇက်ပင်ပဲတော့မထွက်လာဘူးအแท้မှ เปลโลหลุ่ษาเตเลโซเดชูทดาวน์จีดาเนาะเอลูชูทดาวน์จีไลได้คําบารอตุ่ยเตเลโซรว่าอักเคียคุณะลุงดิอักเคียคุณะลุงดิมะครากานี่ถั่วลาภีดออตันถั่วเตเนียวะเนาะมะคราจูโซดากอตันถั่วเตเนียกานี่ถั่วลาภีดออาโปโมบออตันตัดตวดะเตตัดตวภีดอมะบะแซกกาอันนี่ถั่วลาเอดิคุณะลุงคุณะเจนเราอลุตดอเจ็ดทาวะเนาะคุซวาตอวินกิซคุซวา طا طن طظ خا صاد ضا و ن ط قف ضا 2လုံးပါနော်အဲ့တော့ရပအခေယာမြန်26လုံးရှိတယ်26လုံးတည်းကနေပြီးတော့ခွန်ကိုနှုတ်လိုက်တော့20နှစ်ကျန်တယ်20နှစ်ကဒီအုပ်စုပေါ့20နှစ်က အဲ့ channel နဲ့ဆက်နေနှလုံးဒီအခေယ20နှလုံးဒီဒီခဏလုံးမှာလွယ်၍ကြံရှိတော့အခေယ20နှလုံးတို့ဒီသူတို့ရဲ့အတန်ဒီအတန်နော်အတန်ကအာပုံမှုပုံမတက်ဘယ်နဲ့တိုက်ရိုက်ဒီလိုတိုက်ရိုက်ပေါ့နော်ပဇက်ကိုဦးတီွားတာဟုတ်ွားတွေ့တယ်အဲ့ဒါကို isthifal name တော့အဂုံရီပိုင်ဆိုင်တော့အခေယများလို့ဘူလာမများကအမျိုးခွဲပြီးတော့နာမည်ပေးထားခြင်းဖြစ်တယ် เอ่อคุณน่ะပြောတယ်လို့ကျွန်တော်ငယ်ๆတော့ဟောဒီမြင့်နဲ့ saturation ဒီခဏလုံးတော့အော်တို့တို့ဒီခဏလုံးဖတ်တဲ့ခါမှာအတန်เจเจကြီးနဲ့ဖတ်ရမှာပေါ့ဒီခဏလုံးကလွှဲရေကျန်တဲ့20နဲ့နှလုံးတော့တော့လေးဖတ်မှာအဲ့ဒါလို့တဘောပေါက်တာမမှန်ဘူးပေါ့เนาะအဲ့ဒါတဘောပေါက်တာမဟုတ်အဲ့ဒါတဘောပေါက်ခြင်းဒီမားလေပေါ့ဆိုလိုတာကအတန်ထွက်လာတဲ့အတန်ဒီအဲအတန်အိုးကနေတခြားပြီးတော့အဲ့ဒီအတန်သူ့ရဲ့ထွက်လာတဲ့နေရာကျွန်တော်လေ့လာခဲ့ပြီးမခတ်အဲ့ဒီနေရာနေပြီးတော့အတန်ပြုတ်တဲ့ခါမှာ အဖမိုးဘော်တို့ဥတီပြီးတော့ဒီလိုထွက်လာထွက်လာလားတို့မိုးတလိုက်ပဇာကူဥတီရောလားဆိုတော့ကိုဒီရှုတော်ကျွန်တော်တို့ကြည့်နေချင်းဖြစ်တယ်เนาะခဏနေကျွန်တော်တို့ပုံနဲ့တကွာကြည့်မယ်ဘာဖြစ်လို့ဘာဖြစ်လို့အတန်ဒီအဖမိုးဘော်ဥတီရကလေးဘာဖြစ်လို့အဖမိုးအဖမိုးအတန်အရင်ဥတီပြီးတော့မှဒီလိုဝိုက်ပြီးဆင်းပြီးထွက်လာရတယ်လေပေါ့เนาะအဖမိုးဘော်ဒီလိုတက်ပြီးတော့ဝိုက်ပြီးဒီလိုဆင်းထွက်လာဘာဖြစ်လို့လဲပေါ့เนาะအဲ့တော့ကျွန်တော်တို့တစ်ချက်ကြည့်အောင် ဒီခုနခုနှလုံးပေါ့เนาะခုနှလုံးကဒီပုံစံပဲခုနဒီဒါတော့ကော့ပေါ့ကော့ရဲ့ဥပမာကော့ကသူရဲ့ thread တဲ့နေရာကျွန်တော်မမိတယ်เนาะဒီရှားရင်းရှားအရင်ဘိုင်းရဲအဲရှားရင်းမိုက်အပေါ်မှာရှိတဲ့အာပမိုးနဲ့ widetilde ပြီးတော့အောက်ကိုဟုတ်တယ်เนาะအောက်ကိုဟုတ်ပြီเนาะကော့ဒီကျွန်တော်ရှစ်တာဆိုတဲ့အကုံကြီးရှိတယ်အတန်ပိတ်ရွားတယ်เนาะပိတ်ပြီးတော့ကျွန်တော်ပြန်ဖြွင့်ပေးလိုက်တာကော်ကလာနဲ့ဖြွင့်ပေးလိုက်တယ်เนาะပက်တင်နံနဲ့အောက်ကို အဲ့လိုအပေါ်ဖွင့်လိုက်တဲ့အခါမှာကျွန်တော်တစ်ချက်သတိထားကြည့်လိုက်ပါဒီရှာနဲ့အပမိုးဈာမအတန်နဲ့လေးထွက်လာတဲ့နေရာတော်တော်ကျင်းတယ်ဟုတ်တယ်နော်ဟုတ်တယ်နော်ကျင်းတယ်เนาะကျင်းသည့်အတွက်ကြောင့်အဲ့ဒီအတန်နဲ့လေးကဒီလိုထွက်လာတဲ့အခါမှာသူအပမိုးပေါ်တော့အရင်ဥတည်ပြီးတော့မှဒီလိုဝိုက်ပြီးထွက်လာအပမိုးပေါ်ဥတည်ပြီးတော့လတ်ပေါ်ဝိုက်ပြီးထွက်လာအဲ့တော့ကျွန်တော်တို့အာပထမ nya ကျွန်တော်တို့အာဒီ physics ရှုတော့နေဘူးနော်ဒီ युबा युबा ပေတ uh, ag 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 ာပေါเนาะ युबा ပေတာရှုထောင်ဆိုတာဥပမာပြေကျွန်တော်အဲတကားကိုလေတိုက်နေတဲ့အခါမှာလေလေတိုက်တဲ့အခါမှာပေါ့နော်တကားကိုနည်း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 လေးပဲဖြွင့်လို့ရှိရင်လေကပိုပြီးတော့ဝင်လာတော့တုံးမဒကားကိုများများဖြွင့်လိုက်ရင်ကျွန်တော်ဆိုလိုတာကလေများများဝင်လာနဲ့နည်းနည်းဝင်လာတော့ကျွန်တော်ဆိုလိုတာမျိုးလေရဲ့အရှိန်အရှိန်အရှိန်ပြင်းလာ အဲ့တော့တကကဖြည်းဖြည်းလေးပဲဖွင့်လာဖွင့်လာဖွင့်လို့ဝင်လာတဲ့လေရဲ့အချိန်နဲ့တကများများဟားလိုက်ချင်းဖြင့်ဝင်လာတဲ့လေဘယ်လေရပူပြင်းနေတဲ့အချိန်ကတကနည်းနည်းလေးပဲဖွင့်လာဖွင့်ထားတဲ့လေရှမ်းအပူပြင်းနေဟုတ်တယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ထမင်းချက်တဲ့အခါမှာ gas ိုးတွေပါတယ်ဆိုလို့ရှိရင်နည်းနည်းပြင်းပြင်းလို့ချင်းကျွန်တော်တို့ကဟလာအဲဒီအပေါက်သေးသေးလေးတို့ကပို့ပြီးတော့ဆွတ်ဆွတ်ဆိုထွက်လာတော့ဒီလိုပဲဒီအခေယာခုနှစ်လုံးဒီ แค่อีกคนละลงดิมัคเราะมัคเราะบอเนาะเจ้าတို့ดิมัคเราะสออตันถั่วได้เนี่ยอตันโอว่าเนี่ยซะพี่รออตันถั่วละเนี่ยมัคเราะเนี่ยก็นี่ถั่วละได้คามาจีนวารีด้วยจีนวารีด้วยดูอ่ะอะชิงเนี่ยถั่วละอตันอะชิงเนี่ยถั่วละแล้วก็อะชิงเนี่ยถั่วละได้ด้วยจังดูอ่ะได่ใหญ่ดิประซับเป้โหประซับดินักงานเป้อุหมติเป้เนี่ยอาพโม้บออี๋นตัดตัวละตัดบีมาถั่วละไอ้นี่กုံอีบออะดานี่บาเว้ยดิคนละลงอ่ะ အခုကျွန်တော်ကြည့်တဲ့ပုံကကော့ပေါ့နော်ကော့ရယ်ပုံစံဖြစ်ပါတယ်ဒီမှာမြားလေးပြထားတယ်အတံကအရင်ဆုံးပေါ်အဖမိုးပေါ်တို့တက်သွားတာပြီးတော့မှနှာခမ်းဘက်တို့ဥတည်တာဒါကိုမြင့်တော့မြင့်တော့အဲကုံကြီးလို့ဆိုပြီးတော့လာမားများကနံမီပြလိုက်တာပါဒါပါဘယ်လွယ်လွယ်လေးပဲဟုတ်တယ်နော်အဲ့တော့ဒါကြတော့ကက်ရယ်ဥပမာပေးထားတယ်ရှင်းပြတော့ပေါ့နော်ကက်ကမြင့်တဲ့ကုံကြီးမဟုတ်ဘူးကက်ကနောက်ကြံရှိတော့29နှလုံး တို့အတိုက်ရည်လို့အက်တိုက်ရိုက်ထွက်လာတယ်အပေါ်မှာတက်သွားဘူးအတန်ကဒီအာနှခမ်းပဲလို့ဥတည်လောတယ်အက်ဆိုပြီးတော့ဒါလေးပါပဲအဲ့တော့အေခေယခုနလုံးတို့ဒီဒီပုံစံနဲ့အတန်ဒီအာပမိုးဘော်တို့မြင့်တက်ပြီးတော့มาထွက်လာလို့မြင့်တော့ဂုံရီရှိတယ်အေခေယလို့နာမည်ပေးရခြင်းဖြစ်တယ်ဉာဏ်ရှိတော်27လုံးတို့ဒီဟဲ့လားအတန်ဒီ အဖေမူဝိုရုမတက်ပဲနဲ့ဒီကျွန်တော်နှကမ်းပဲတို့ဥတီတီတွေကြောင်းသူကိုနှိမ့်တော့ဆာလုံးအစ်တိဖာလို့ခေါ်ပါတယ်အဲ့တော့ဒီနေ့တင်ရစာထားပါဘယ်လွယ်လွယ်လေးပါဘယ်ဟုတ်တယ်နော်အဲ့တော့ आरबी एक्स एक्स အခဲအကြီးကုံရီဒီနှမျိုးရှိတယ်စန့်ကျင်ဘက်ရှိတော့ကုံရီနဲ့စန့်ကျင်ဘက်မရှိတော့ကုံရီအခုကျွန်တော်လေ့လာနေတာစန့်ကျင်ဘက်ရှိတော့ကုံရီมาပဲရှိနေတယ်စန့်ကျင်ဘက်ရှိတော့ကုံရီအောက်မှာအခွဲလေးခုရှိတယ်တေနေ3လေးတစ်တီ လေเนဆိုင်นาလေကပါဇက်အပြင်းပြဲတို့များများထွက်တလားနည်းနည်းထွက်တလားအဲ့ဒါကိုလေကျွန်တော်တို့အုပ်စုနှစုခွဲထားရတယ်ဟမ်စွန်နဲ့ဂျာရွန်ဟမ်စွန်ဒီအခရာ၁၀လုံးရှိတယ်စကတာဖဟဆာဟူရှခစွန်ဂျန၁စကလုံးကတော့အတန်ကနေနည်းနည်းပဲလေကနည်းနည်းပဲထွက်တယ် sorry လေလေလေရနည်းနည်းပဲထွက်တယ်နံပါတ်နှစ်ဒီအတန်နဲ့ပတ်သက်တဲ့ရှူထုတ်အောင်ကြည့်တယ်တို့မဲ့အတန်ဒီအပြင်းမဲ့ကိုထွက်လာတဲ့ရှူထုတ်အောင်ကြည့်တာအဲ့ဒါလေကျွန်တော်အုပ်စုသုံးစုတော့တွေ့တယ်နော်အလေချာနေအုပ်စုတစုရှိတယ်အတန်မထွက်တာရှင်းလုံး အဂျီဒူကတ်တင်ပက်ကက်ဂျာနီအတတဝက်ထွက်တာတဝက်မထွက်တာငါလုံးလင်းဥမာကျန်76လုံးကတော့အတန်ကရှော့ရှော့ရှူနေထွက်တာတော့တို့တွေ့ရယ်အဲ့ဒါကိုကျွန်တော်ရခဝလို့ခေါ်တယ်အတန်ထွက်တယ်ဗောနော်အခုဒီနေ့ကျွန်တော်တင်ခန်းစာ3အတန်နဲ့ပဲပတ်တက်တယ်တို့မဲ့အတန်ကအပြင်းမယောက်မလာသေးဘူးကျွန်တော်လေ့လာကြည့်နေတဲ့အဲရှူတောင်ဒီအတန်ပဲပတ်တက်တယ်တို့မဲ့အတန်ဒီအာပမိုးဘော်ရူတက်တက်သွားတာလားတို့မဲ့တိုက်ရိုက်အာပမိုးတော့မတက်ပူလာဆိုတော့ရှူတောင်ကကြည်တာ အဲ့ဒါကျွန်တော်အုပ်စုနှုတ်စုတော့တွေ့တယ်ပထမအုပ်စုပေါ့နော်အာပူမိုးပေါ်တို့တက်တဲ့အုပ်စုဒီအက္ခရာ9လုံးရှိတယ်အဲ့ဒီ9လုံးကိုကျွန်တော်ချက်ထားရမှာဖြစ်တယ်ခုဆွာတောဝူတင်ကိဇခုဆွာတောဝူတင်ကိဇပေါ့နော်ကျွန်တော်အဲ့ဒီ9လုံးတော့ချက်ထားရမှာဖြစ်ရပါတယ်ခုဆွာတောဝူတင်ကိဇဖြစ်ပါတယ်ကျွန်တော်တစ်ခါဖိဖိလေးကျွန်တော်ပြန်ချက်ကြရအောင်ခုဆွာ သွာသ sure ွင် <discussion> <HAN sized festivals> းပ <ikka> so uh ီပ huh ေါ့တော့ဖတ်ရမယ်နော်သွာသွင်းကိဇ်အဲ့ဒါမှမှတ်မိမှာဟုတ်တော့မပြီးလို့ရှိရင်ဒီဇကဇိုင်ဖြစ်သွားမယ်နော်ဇိုင်ဖြစ်သွားရင်မောက်လိုက်ပေါ့နော်ကိဇ်သွာသွာနောက်ဆုံးတစ်လုံးပေါ့နော်အဲ့တော့တစ်ခေါက်ပြန်ဖတ်ပါမယ်ခုဆွာစီနမဘူနောဆွာနောခုဆွာနော်အဲ့တော့စီနကဒီပဲအုပ်စုနော်အတန်ကနှိမ့်တယ်နှိမ့်တဲ့အကောင်ကြီးရှိတဲ့အဲ့ခေတ်ကခုဆွာ လောတေええာ့တွင်ဓာောတော့တွင်ကိဇခုစောတော့တွင်တိဇအပြင်တော့ဒါပါပဲခင်ဗျာဒီနေ့ကျွန်တော်ရဲ့ဒါကျွန်တော်ရဲ့ဒီနေ့သင်ခန်းစာဒီအခေယာခုနလုံးဒီအပေါ်တို့တို့ရဲ့အတန်ဒီအာပမို့အပေါ်တို့ဥတီပြီးတော့မှတက်ပြီးမှနှကမ်းပဲတို့ဥတီတော့တဲ့အတွက်အဲ့ဒီဂုံကြီးကို istilal ko le mien no gungyi bo myanma lo bae mat tha lai ba arbi lo ma bu wa chin lo ma wa ji ma hobo chin lo ga arbi le la de lu mya ma huti de twe ma mat nai pyitna ma shu ko jwa nyin no ba ra ye na ba mat tha lai mien de atan di a pa mo bor ro mien pi lo ma thwat la de gungyi pai san do eh ekya khun na long shi de a de khun na long ga do khoswa to tin qiz hobi na Arabic เนี่ยนะ30โคโล่งရှိတယ်9လုံးနှုတ်တော့20နှလုံးကျန်တယ်ကျန်ရှိတော့20နှလုံးဒီဒီ9လုံးမှာလွဲ၍ကျန်ရှိတော့20နှလုံးဒီအပုံးဘောတော့အတန်မတက်ပဲနဲ့တိုင်ရထွက်လာခြင်းပြတာပါပဲခင်ဗျခုဆောတောဝ tin qiz ဟောဗားရေကောခုဆောတော tin qiz ရောနောက်တစ်ခုကျွန်တော်အဲတခုတတိထားမှာကပေါ့เนาะဒီဒီ3ဒီ9လုံးပေါ့ sorry 9လုံးအခေ9လုံးဒီ မင်းတဲ့အတန်ရှိတော့အခ္ခရရဘ်ခရခုနလုံးမင်းတဲ့အတန်ရှိတော့မင်းတော့ဂုံကြီးရှိတော့အခ္ခရခုနလုံးတို့ဒီမူဖခ္ခမဖြစ်တယ်ခုနကကိုအောင်ပြောလို့ပူရပ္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  widehat nga apum woro u di lo chuno ka kaung ko di lo twa lo pi lo di khun na long pat ta ka ma kaung ko elo twa lo sia ma lo no porman me kaung a ba ma kaung nae myan na ka ba ma di pong di di tai me bo no di tai me so da ka atan myan no do ko kaung elo le lai lo sia ma lo bu no a lo u ma a'udhu billahi minash shaiton so da twa li မင်းရှေတောရဂျီပေါ့ကိုဖတ်တဲ့ခါမှာကျွန်တော်မင်းရှေတောအဲ့လိုတော်အောက်ကမော့เสียမလို့ဘူးเนาะအဲ့တော့ဆိုလိုတာကဒီမျက်နာကတော့ကျွန်တော်ပြစက်နေမျက်နာကတော့ကောင်းอ่ะဒီတိုင်းပဲအတန်ကတွတ်ရူအပေါ်တက်သွားတာเนาะဘုံဘုံတက်သွားတာအဲ့တော့အဲဒီခုနလုံးပေါ့အာရဘီအခေယအမယာထဲကနေပြီးတော့အာမြင့်တော့ဂုံကြီးပိုင်းဆိုင်တဲ့ဒီအခေယခုနလုံးတို့ဒီ မင်းတို့ဂွန်ကြီးတိုင်းပိုင်စင်တို့ခုနလုံးတို့ဒီမဖခာမှာဖြစ်တယ်မဖခာမှာဆိုတော့ကဘာသာရမှာအပြည့်ဖ ਾਇ ရတယ်ဥရဒူလိုကတော့မြန်မာမှာကျွန်တော်ရင်းနေတာပုတ်ပုတ်လို့ခေါ်တာပေါ့ဥရဒူမှာပုတ်လို့ခေါ်ပုတ်ကဘာသာပြည့်တယ်တော့ပြောတာအပြည့်ဖ ਾਇ ရတယ်ဘာလို့ပြည့်တော့ဆိုတော့ရှာကရှာကကျွန်တော်ကြည့်ကြည့်ပါဒီမှာနော်ရှာကဒီလိုလေးရှာရဲ့လေမှန်ကော့တော့ရတယ်ဒီမှာနော်ဒီမှာလေလေနဲ့အတန်နဲ့ဘာသာအတွင်းထဲမှာတော်တော်ပြည့်တဲ့အတွဲပေါ့နော်နော် เออดิ9လုံးကိုကျွန်တော်ရွတ်ဖတ်တဲ့အခါမှာအခြေနေ3ခုဗောနော်အခြေနေ3ခုဒါဖာတဟားဖြစ်တဲ့အခြေနေကဒီပုံစံတဲ့ကော့ဖာတဟားဖြစ်တဲ့အခြေနေဒီလိုဒီလိုပုံစံကော့ဥမာကော့ကိုကျွန်တော်ဖတ်ကြည့်မယ်เนาะကော့ကော့ဖတ်ကြည့်ပါကော့ကောလာကောကောလာကောလာလို့ဖတ်တဲ့အခါမှာကျွန်တော်ရဲ့ဗဇတ်အတွေ့အနေထားဒီပုံစံပဲ ဟုတ်တယ်နော်ကောလာဆိုလို့ရှိရင်ရှာလေပိုင်းလေရဒီခွတ်သွားတဲ့ရှာအင်းကအဘမှုဘေ ल, ာ်တို့မော်ရတ်မော်တက်သွားတယ်ဒါဖတဟါပေါ့ကောလာဆိုတာကဖတဟါဇဘ်အခြေနေဒီလေကြတော့ဒွမ်မအခြေနေကုကုလို့ဖတ်တဲ့အခါဒွမ်မဆိုတာကပိချ်ပေါ့နော်ဥမာကုလယိုင်ယိုဟယ်ကာဖီရွကုလကု กุโล่ผัดลงชาเยอนีถาดีโลเลบะดีมาเล่ปี้เดเนาะปี้เดซะละตลอดไม่ปี้อูบ่เนาะเออเราดาปี้ลงคุณเรากะตัฟคีมอ่ะอะปี้ผัดในคามาอะสินนั้น60ရှိတယ်ကျွန်တော်တို့ကြည့်မှာดาปี้ลงဘောเนาะအခုလောလောဆဲအဲ့ဒါမကြည့်ခင်ကျွန်တော်တို့ဖတ်တဟကชาเยอนีถาဒီပုံစံပါသอมမဆိုတာပီးဖတ်တဲ့ခါမှာชาเยอนีถาဒီပုံစံกุโล่ผัดลงกุนะดาတာရှင်ออกอ daqu tarus da diba dib syai di anitha so yin ti ti kasra bo era tung khu long di di khu na long bo kuna jar no khuswa to go tin qid akhiya khu na long to ye no min no gung yi pai sai no akhiya khu na long to ye sha yu pa rai ka ma sha anitha to bime fataha zabar damma pes kasra ตีซีรต้องคู่ลงมาชาแยกอนิทาไม่ดูบ่เนาะเอ้อเราเจอเนาะดีป่มตกูอีก2แท็กเอาเปลี่ยนเล่ลาไปเนาะเบ้ตะคูอ่ะปูบี้ตะเลยเนาะดีอ่ะกะฟัตฮะเฉยนี้อเลฮากะตอมะเฉยนี้ฟัตฮะซุรกะซับบะเนาะตอมะสรกะปิชทีใบ้อะคูเจอเนาะเมียลิเนี่ยป่ะได้เบ้เบ้ชั้นกะกัสเราซีรเฉยนี้เบ้ดีตกูมาเบยษาปูบี้ตะเลย ဖတဟာဘူပြည့်တယ်နော်ဒုတိယပြည့်တာကတောမတတိယကကစရဟုတ်တယ်နော်အဲ့ဒါကြောင့်မလို့ဒီခုနလုံးခုနကအခေယခုနလုံးမြင့်တော့ကိုကြီးပိုင်းစင်တော့အခေယခုနလုံးတို့ဒီပါဇက်အပြည့်ဖတ်ရတယ်တို့မြင့်ပါဇက်ပြည့်ဆိုတာကမတူကြဘူးဒီမှာတော့90ရှိတယ် sorry ခုနကကျွန်တော်60ပြောတာ90ရှိတယ်နံပါတ်1အပြည့်ဆုံးကြီးကောလာ ဖတဟရဲ့နော်မှာအလစ်ရှိလို့ရှင်ဖတဟရဲ့နော်မှာအလစ်ရှိရှင်အပြီဆုံးပဲတဲ့အပြီဆုံးပဲဆိုတော့ကာကပူပြီးတော့ဒီလိုမျိုးဗောကောလာပူပြီတာဗောနော်အဲ့တော့ဖဖတဟနဲ့အလစ်တွဲလို့ရှင်ပူပြီတယ်တဲ့ကောဒီခုနလုံးပဲနော်ခုနလုံးဗောဒါကျွန်တော်ကော့ f ကိုတစ်ခုပဲယူပြီးတော့ပဲကျွန်တော်တို့ဒီအာဥပမာဖြင့်ဟွာ လေลานี้တွေ့บ่เนาะจันทร์9လုံးရှိตาโอ้ฮุซวาตออุตีนกิซจันทร์6လုံးนี่แหละดีปုံซําเบะฟัตฮาเนี่ยอลิฟเนี่ยဆိုเลยชินอ ApiException เบะเด้อุมาซอซอဆိုเลยโลเบะตวามินัชชัยตามินัชชัยตาบ่เนาะมินัชชัยตาอ่าเนาะซนติกวยနေเลยเดี๋ยวเราเช็ดไล่มั้ยเนาะ အပြင်တော့နံပါတ်3ဒီဖတဟနဲ့အလ if တွဲလို့ရှိရင်ပိုပြီးတော့ပြည့်အပြည့်စုံပေါ့ဗျာအပြည့်စုံပေါ့နော်ဒုတိယပြည့်တာဒီဖတဟအလ if မပါဘဲနဲ့ဖတဟတစ်ခုတည်းဆိုလို့ရှိရင်ဒါဒီတက်နဲ့နဲ့လေးယော့တာပေါ့ပြည့်တာအလီတန်အတန်ကဗဇက်အာကောင်နဲ့ရှာကြမှာပြည့်တာပေါ့နော်ဒုတိယအဆင့်ပေါ့တတိယပြည့်တာကဒောမာခုနှလုံးကသွားမှာပြည့်ရှိလို့ရှိရင်တခါဇဒောက်တာနံပါတ်4မြောက်ကစုကုရှိတဲ့အခြေအနေ เนาะยะกอยะตอยัส3ตัวลงบ่เนาะสุกุลจั๋นบ่เลยนอกสงแน่ๆเลยไปปี้ดาเลยตีล่ะปี้ดาတော့งาเอเชิงนี่งาคู่ลงอ่ะปี้เลยเนาะโตบีเมปี้ดาชินเนาะแน่ๆกว่าだบ่เลยอะคู่จันเราดีอภุยองนุอะเสียงยองนุเรามาฮล่ะอะคู่จันเราสอนได้อุฐุก็อภุยองอะคู่จันเนี่ยอน่องมาสิเนาะนายันดีเลยอภุยองอภุยองชินนำมีดูบีเม အရောင်ရဲ့အရင်ချင်းမတူဘူးဟုတ်တယ်နော်အောက်တုတ်ကလည်းနည်းနည်းပိုဖြူတယ်အဲ့လိုပဲပေါ့ဒီအခေယအခေယအခေယခုနလုံးအာမြင့်တော့အတန်မြင့်တော့ကုံကြီးပိုင်းဆိုင်တော့အခေယခုနလုံးဒီလေသူတို့ပြအတန်ကပဇက်ထမပြည်လေလေနဲ့အတန်ပြည်လေပြည်ပြီးမှထွက်လာတာအဲ့တော့ပြည်တဲ့နေမှာလေခုနပြောလို့အဖြူရောင်တော်မှပိုဖြူတာရှိတယ်နည်းနည်းဖြူတာရှိတယ်အဖြူဆုံးရှိတယ်ဆိုလိုလို့ပေါ့နော် เออเอ่อดีคุณะလုံးดีแหละปูอะปี้ซงปี้ดีเนเนปี้ดีปูปี้ดีเนี่ยเอ่อなおซงปี้ล่ะวะนี่ก็อะดาดูดูเบยจันเราตะบ้อป่าวไลวะเนาะดาลิบาเบยๆคุณะอะดาลิปรัตมะปี้จอเราฟัตตะฮะเนี่ยดีกอล่ะอะลิฟเนี่ยด้วยลงชิงอะปี้ซงเบยทุติยะจอเราอะลิฟมัมบากูฟัตตะฮะเบยตัตติยะจอเราดอมมะเอ่อนัมเบอร์4จอเราซะดุฏฐาจอเราสุกูนบ่จัสซัมなおซงจอเรากัสเราะ กี sea, language, so ้ล่ะก so ี Mason, Islamic, ้แลอี้เลยเนาะတို့เมกอလောက်တော့မပြေဘောเนาะဒါလေးပဲဒါလေးပဲအာဒီမြင့်တော့ဂုံကြီးပိုင်းဆိုင်တော့ခုနလုံးတို့ဒီပြေတဲ့စာလုံးတွေဖြစ်တယ်ပြေတယ်ဆိုတာကပဇက်တက်မှာပြေပါဘူးပြောတာအဲ့တော့အဲကျွန်တော်တစ်ခေါက်ပြန်ကြော့ပါမယ်ဒီနေ့ကျွန်တော်ရဲ့တင်ကန်းစာဒီစန့်ကျင်ဘဲမရှိတော့ဂုံကြီးအာဘိအခေယျာများရဲ့ဂုံကြီးစန့်ကျင်ဘဲမရှိတော့ဂုံကြီးများကာဏ္ဍ ကိုကျွန်တော်လေလာနေတယ်အဲ့ဒီကာနာအောက်မှာအမျိုးွဲလေးခုရှိတယ်၁နေ၃ဒီနေ့ကျွန်တော်နံပါတ်၃မှာနော်နံပါတ်၁ဒီလေတာမြန်းများထွက်တလားနည်းနည်းထွက်တလားကျွန်တော်ကြည့်တယ်နံပါတ်၂ဒီအတန်ပါဇက်အပြင်ဖဲ့တို့ထွက်တလားမထွက်ဘူးလားကြည့်တယ်နံပါတ်၃ကျတော့ပါဇက်အတွင်းထဲမှာပဲရှိနေတယ်အာပုံမူပေါ်တို့အရင်တက်တလားတို့မူတိုင်ရိုက်နှခံဖဲ့တို့ဥဒီတလားဆိုတာကိုကျွန်တော်ကြည့်တယ်အဲ့တော့ဒီနေ့ကျွန်တော်တင်ငန်းစာဒီအတန်က အပေါကူဥတီသွားတာကိုခုနှစ်လုံးသွားတွေ့တယ်အဲ့ဒါကိုကျွန်တော်တို့ညင့်တော့ကုံကြီးအလစ်တိလာအူလို့ခေါ်တယ်အာရဘီလိုအလစ်တိလာအူညင့်တော့ကုံကြီးပဲကျွန်တော်တို့မြန်မာလိုမှတ်ထားတယ်ပါကိုယ်ကြွံ့ကျင်တဲ့ဘာသာစကားနဲ့အဲအလစ်တိဖာဒူကြတော့နိုင်တော့ကုံကြီးတဲ့ညင့်တော့ကုံကြီးဆိုတာကအတန်ဒီအတန်ပေါ့နော်အပေါမိုးဘော်တို့ဥတီပြီးမှနှကမ်းပဲတို့ဥတီတွေ့တယ်အဲ့ဒီဥတီဒီအတွက်အဲ့ဒီညင့်ပြီးတော့မှနှကမ်းပဲတို့ဥတီတဲ့ဟိုကုံကြီးကို မြင့်တော့ဂုံကြီးဆိုပြီးတော့အဲ့ဒီခုနှစ်လုံးကိုအာတွတ်တွေ့တယ်အဲ့ဒါကြောင့်မဟုတ်အဲ့ဒီခုနှစ်လုံးนี่မြင့်တော့ဂုံကြီးပိုင်းစံတယ်အခေယာဘောเนาะခုစွာတောဝ tin qiz ဘောเนาะဂျန်ညရှိတော့27လုံးတို့ဒီအာအတန်ကအပမိုးပေါ်လို့ဥမဒီပဲ ਨੇ နှခမ်းပဲတို့ပြဇက်ပဲတို့ထွက်ပို့뢰ဥတီတိအတွက်နိုင်တော့ဂုံကြီးလို့ခေါ်ဆိုရချင်းဖြစ်တယ်ဒါပါပဲခင်ဗျာလွယ်ပါတယ်เนาะ อชาปงซันปะได้เนี่ยกาวบงกวยนี la, wo, no ่เลยสรุปเป่าเอาเปาะเลยเนาะดีปงละครับเนี่ยดีบงเปลาะล่ะอ่าปี้ละมันปี้ปูล่ะจนน่ะดีอาปะโม้เนี่ยชาเนี่ยดีจ้าเดียวจี้ตาบ่เนาะฟัตฮะมาတော့อี้เซ้งดอมมาก็รอเนเนเป้ปี้เลย ကဆရာမရောအ ਨੇ ဆုံးပြည့်တာဗောပြည့်တာတော့ပြည့်တယ်ပြည့်တယ်ဆိုတာကဒီအပမုန်းနဲ့ရှာချာမှာအတန်နဲ့လေထွက်ဖို့နေလေဟာเนี่ยပို့ပြီးတော့ရှိတာကိုဆိုလိုတာဗာဟုတ်တယ်နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့စူရတ်တဘုတ်ဖတ်ရအောင်ရှလာအယ်ဖလာကော အဲ့တော့အဲ့ဒီအဲ့ဒီ surah al-falak ကိုဖတ်ခင်ကျွန်တော်တို့ဒီ khuswa taqutin ကိုကျွန်တော်ဒီအောက်မှာလာထားမှာဗောနော်အဲ့ဒါမှကျွန်တော်တို့ကရှင်းပြီးတော့ကျွန်တော်တို့ဒီအာ predicate လောက်တဲ့ခါမှာဗောနော်ရှင်းပြီးတော့ကျွန်တော်တို့ကြည့်လို့ရအောင်မှာဖြစ်တယ်ကျွန်တော်အဲ့ဒီအဲ့ဒါလေးတစ်ချက်ယူပေးပါမယ် okay ya bi ဟ um ုတ no ်ပ ah ြီနော်ဟုတ်ပြီနော်ဒါဆိုလို့ရှင်ဒါ ساک တာရှခစွဖဟဆာ ഹു ရှခစွ ساک တာဖဟဆာ ഹു ရှခစွတကလီမြန်မြန်ထွက်တဲ့စကားလုံးများเนาะဟမ်စွနဲ့ဂျာရွန်းဒီအလေးရကျတော့အတန်မြန်မြန်ထွက်တာ ਨੇ မထွက်တာ ਨੇ တဝက်ထွက်တာဗောနော် တခါအခုဒါကျွန်တော်ဒီနေ့ကျွန်တော်လေ့လာတော့တော့မြင့်တော့ဂုံကြီးねနှိမ့်တော့ဂုံကြီးပေါ့เนาะအော်ဘီအဲ့တော့ကျွန်တော်ဒီနေ့ဆူရာတုအယ်ဖလာကီဘုဖတ်မှာပေါ့เนาะဆူရာတုဖလာကော့ဆူရာတေးနေမယ်ထင်တယ်เนาะကျွန်တော်ချက်လိုက်မယ်ချက်ပြီးတော့ကျွန်တော်ဖိဖိတစ်လုံးချင်းစီကြီးကြရတာပေါ့ဟုတ်ပြီเนาะဆူရာတုဖလာကော့ဒီဆူရာဖတ်မယ်เนาะ dari ကျွန်တော်ကလဲဟောတရုတ်လူမျိုးဆိုတော့ပန်တေးလူမျိုးမဟုတ်စိတ်မထွက်ဘူးခင်ဗျအလ္လာဟ်ရှီးမဲမချိမင်ထားဦးနည်းနည်းတော့ရှိတယ်အင်ရှာအလာအင်ရှာအလာအဘိနာဆူရတ်အယ်ဖလာကောအယ်ဖလာကီနော်ကျွန်တော်တာအယက်စီတာအယက်ချင်းစီဖြည်းဖြည်းဖတ်မယ်နော် أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم رجل بسم الله ما الرحيم sin no sin go တိချက်မှတ်ထားမယ်เนาะအဲ့တော့ sin go ကျွန်တော်မှတ်ပြီးတော့ပထမအကုံကြီးလေးတန်းထွက်တဲ့အုတ်စွတ်ကမှပါသလားမပါဘူးလားကြည့်အောင်ပါတယ်เนาะဒီမှာ sin ဆိုတော့လေးတန်းထွက်တဲ့ piece ဖတ်တဲ့ခါမှာလေးတန်းထွက်တဲ့ဆိုတော့ဆိုလိုတာကပြဇတ်နှခမ်းရှိမှလက်ကထားမယ် piece လို့ဖတ်ကြည့်ပါအတန်ဖတ်ထွက်တဲ့ခါမှာလေးတန်းခန်းစားရမယား piece bis ခန်းစားရတယ်เนาะအဲ့တော့ sin di อุสอพัตมะบางกองอีทุกข์ชื่อแต่ละฮัมซุนอะตันถั่วตะกองอีฮัมซุนหลุก็เลยเนาะตะคัดุติยาชูตองก็ว่าดีเล่เอซอรี่ปัตทมะก็เล่ดุติยาก็อะตันอะตันก็ไม่ถั่วดะล่ะเนี่ยตะเว่ถั่วดะล่ะอะหมายถั่วดะล่ะเบ่อพัฏทะมะปาละเล่ดิชิละมาแล้วมาปาบูอะเล่มาแล้วมาปาบูสรอะตันยาๆถั่วดะซาลงเออแล้วเจ้ามูโนจุนพวกกะดิระคาวะบ่เนาะระคาวะสร้กองอีระคาวะสร้ดาบาเล่อะตันสั่นน่ะ bismillah bismillah ဟာအတန်စင်ရဲ့အတန်ကိုဆတ်ရမှာဖြစ်တဲ့အကေကျွန်တော်ကပြတ်တော့ကြည့်ဘစ်မင်လာဖိုင်မှာရောပြီးဘာဖြစ်လို့မားလဲရခဝဆိုတဲ့ဂုံကြီးအတန်ဆတ်တဲ့ဂုံကြီးကိုကျွန်တော်ကစင်ကိုဖတ်တဲ့အခါမှာတူကိုမပေးအပ်လို့ဟုတ်ပြီနော်တို့မို့မြဲမြဲဆတ်တာလည်းမားရောမယ်နော်ဘစ်မင်လာလိုထားတဲ့ပိုရိုင်လည်းမားတော့အနေတော်ပဲဘစ်မင်လာကိုဖတ်တဲ့ كرآية في ميانوم محمودي بيضا با رجلوما ميديلا مريبو جنو ترتيل ورتيل القرآن تارتيل الله سبحانه وتعالى قال معلومة الله عليه وسلم من عمره التين دي قرآن جنو ميقو ترتيل نيبها با ترتيل تي علم التجويد بونا علي بن أبي طالب وقا بابيو دي الاسلوشين تجويد الحروفي ومعرفة الوقوف arbiyak ya myae atan go man man ga ga ne thau paw phat yut chin ne be ma yet ya ma le be ma ma yet ya bu ti shi chin ne da tarati be de tarati ya phat ni di tou myo shi de no tahqiq tadwir hadar so bi lo anei song ale ale ne a myan song so bi lo chinarou le la twa da ma mi de la ma di bu no a lo အမြန e ်ဆုံး thật အမြန်ဆုံးဒီ alhamdulillahi rabbil alamin arrahmanir rahim maliki yawmiddin အဲ့တော့အမြန်ဆုံးအဲ့လောက်ပဲအဲ့လောက်ပဲဆိုတာလေတဂျွဝိတွေကိုလုံးဝလွတ်ရတာမဟုတ်ဘူးဘောနော်သူရဲ့ဒီအရှိန်ဘုံမှာဖတ်တော့မြန်နှုံးဘုံမှာမူတည်ပြီးတော့အခေယားနှောက်ဆွဲရတဲ့ခါမှာလည်းမြန်နှုံးအတိုင်းရည်ရတာဘောတိနည်းဘောနော်အဲ့ဒီတက်မြန်နှောင်းရဲ့တော့ဒါတရတိမဟုတ်တော့ဘူးဆိုတာကျွန်တော် အိုအဲ့ဒီအဲ့ဒီကန္နာလိတော်လိလာတဲ့နေ့မှာအခမ်းကဏ္နာမှာကျွန်တော်ပြောသွားတယ်ဥမာတချို့နိုင်ငံတွေမှာအထုတမင်တရာဝီဆွာလာတုတရာဝီဖတ်တဲ့အခါမှာဟုတ်တယ်နော်ကျွန်တော်ပြောသွားတာအဲခတန်လည်းဖတ်ခြင်းနဲ့တို့မြတ်အလ်ဟမ်ဒူလ illah ဝန္နမနဝလဒ်ဒါလင်အလ်ဟမ်ဒူလ illah ဝလဒ်ဒါလမတီလက်ဂျာမာပါဖတ်လို့ဖတ်မအောင်မသိအဲ့ဒါတော့နောဇူဘီလာတာတီမဟုတ်တော့ဘူးတာတီမဟုတ်တော့ဘူးကူရ်အန်ဖတ်နေကအ мян လုံးဝဒီ၃မျိုးပဲရှိတယ်တာဟာကီကတဇဝီနယ်ဟဒါ ဤတော်မျိုးပဲရှိတယ်အဲ့တော့အဲ့တော့ခုနကကျွန်တော်ဆိုလိုတာကအတန်ဆတ်တာမဆတ်တာဆိုတာကကျွန်တော်ဘယ်ဘယ်မြန်နုံနဲ့ဖတ်တယ်လဲတာဟကိကနဖတ်လို့ရှိနော်ဘစ်စမီလဆိုတော့သူဆတ်နေတန်းနည်းနည်းဒီနုံပုံမှာမူတည်ပြီးတော့ဘစ်ဘစ်နည်းနည်းပုံမှာပေါ့လीနော်အလေလေမြန်နုံနဲ့ဖတ်ရင်ဘစ်စမီလာဟိရအဲ့လေဖတ်လို့ရှိနော်နည်းနည်းပုံတူတာပေါ့လीကိုမြန်နုံနဲ့까요နေရမှာပေါ့နော် ဒါလေးကိုတစ်ချက်သတိပေးလာပါဘူးเนาะအဲ့တော့ခုနကကျွန်တော်ဘစ်စမီလာစင်ကိုကျွန်တော်ကြည်နေတယ်เนาะနံပါတ်၁လေးတံထွက်တဲ့ဂုံကြီးရှိတယ်ဟမ်ဆွန်းနံပါတ်၂ရခါဝါအတန်တည်းဆန့်သွားတယ်เนาะနံပါတ်၃ဒီမြင်းနဲ့ဂုံကြီးတန်းမှာမင်းတော့ဂုံကြီးပိုင်စင်းတဲ့ခုနှစ်လုံးနဲ့မှာပါသလားမပါဘူးဆူလိုတာကဒူရီပါပါလေးနဲ့ထွက်လာတယ်နိုင်နိုင်လေးနဲ့ထွက်လာတာပေါ့လေเนาะဘစ်စမီလာ diloh mho bu bis somi bis anu at atang a pomo bo ma tat bu bis bis ro pa sing go jino khu chi lai de ka ma jino le la raw de kong yi ne twat lai de ka ma si ma jino hamsun kong yi tukhu twei de raha wa raha wa za atang sat ne istifal nei ne kong yi shi de htau da no da kong yi be အရာကြောင့်လို့ RBX ခေတ်တလုံးချင်းနိုင်အောင်အ ਨੇ စုံ22ကောလုံးထဲမှာအ ਨੇ စုံအလုံးတိုင်းမှာအ ਨੇ စုံ၄ခုရှိတယ်ဂုံကြီး၄ခုတဲ့မနေဘူးအခုဒါကျွန်တော်ချူတောင်3ခုပဲကြည့်သွားသေးတော့ကျွန်တော်က3ခုကိုပဲကျွန်တော်က practical လောက်တာဗော။အင်ရှာလာနောက်ဂုံကြီးအားလုံးကျွန်တော်ပြီးတော့ရအောင်တော့ဒါကျွန်တော်အားလုံးပြီးတော့လိမ့်မယ်။အခုလောလောဆယ် sofa ဘောနော်အခုအထိတိုင်အောင်တလောက်ကိုကျွန်တော်အဲအရင်ဆုံး practical လောက်တာဗောနော်လေ့ကျင့်တာဗော။အင်ရှာလာကျွန်တော်မိဘများညီကောင်မောင်နှမများ เอ่อช i mean <ESCO> you kind of ิ้นๆเล้นๆเนี่ยตะบอดปอกเลยโจรเหมียวเล่นมาเลยเนาะก้าวพี่เนาะจรเซ็ดผัดมั้ยเอ้อบิสมิลลาห์บ่เนาะอ๋อมาผัดกินเลยดิมาบิสมิลลามิลเนาะมิลลาดิลามะอัลลอฮุอินนามิโดมาชัดดาชื่อเนาะตัชตีดบ่ชัดดาลุลุขอเรตัชตีดลุละขอ အဲ့တော့တက်ဘယ်အခေယာမှာကရှဒတက်တီရှီလိုရှင့်ဆိုတော့ဒါကအဲ့ဒီအခေယာဒီနှလုံးစင်ပေါ်နှလုံးအမူရင်းမှာနှလုံးရှိတယ်ပထမ၄စုကုန်းနေစုကုန်းဆိုတော့ကျွန်တော်ကြည့်ကြရအောင်လမ်မို့နော်လမ်ရဲ့ဒီဂုံကြီးကိုကြည့်ကြရအောင်ခုနရှူတောင်တုံးခုကနေပေါ့နော်ဒီဂုံကြီးဒီတုံးခုပေါ့နော် အဲ့တော့ဒါအခုကျွန်တော်လမ်ကိုပြောတာเนาะပထမရှူတော့လေတံမြဲမြဲထွက်တလားမြဲမြဲနည်းနည်းထွက်တလားရှူတော့ဒီဆဲလုံးနဲ့မှာပါတလားဆဲလုံးနဲ့မှာပါတလားခင်ဗျမပါဘူးเนาะအပေါ်ကဆဲလုံးလေးစကာတာဖဟဆာဟူရှခ်စူနမမပါဘူးเนาะမပါတော့လေတံနည်းနည်းပဲထွက်တယ်အလမ်ကအဲ့တော့ခုနလိုပဲခုနလိုပဲကျွန်တော်တို့ บิสมิลลาบิสมิลลาลีดาร์เมี้ยเมี้ยถွက်တာเนเนถွက်တာสร้างជីရှင်เล็กကိုနှခမ်းရှေ့မှာຖ້າແມ່ຖ້າပြီးတော့ဘေးစမင်မီလန်ကိုဘิสมิลမီလニアမာလีดาร์เมี้ยเมี้ยထွက်တာနဲနဲထွက်တာสร้างជីပါဘေးစမิลลาနဲနဲလိဘယ်ထွက်တယ်เมี้ยเมี้ยမထွက်ဘူးအဲ့တော့လံမာပထမတူမာပိုင်းတူမာပိုင်းဆိုင်တော့ກုံອີတကူດີ लेना नै नै बे ठटरा को जुन रु बाखोले मम्मी दिला जाहरुन लुको रे नो जाहरुन पाइसाइने नम्बर 2 अतन दी अ सॉरी अ नम्बर 2 आय कुमा ला मा ली कु आओ नो कु नम्बर पाइनी या बो लिन ओमा ये नो अतन तवबे एता जाम रु बिस्मिल्ल तवबे सार बिस्मिल्ला अतुए लाम्य तान ဘစ်မ ిల్లా ဘစ်မ ిల్లా တတိယမှမိလားမသိဘူးခင်ဗျဘစ်မ ిల్లా ဂဒုတိယလမ်နော်လာမီဘစ်မ ిల్లా ပထမဆိုရက်အတဝက်ဆက်ရတယ်အဲတဝက်ဆက်တာကိုကျွန်တော်တို့ဗါခေါ်လဲဘိုင်နီယာအလဲအလဲဘိုင်နီယာအကုန်ရရှိတဲ့လမ်မှာတခါမြင့်လာနဲ့နှိမ့်လာနဲ့ဟော ခုနကဒီခုနလည်းနော်မပါလာလာမပါဘူးမပါတော့နှိမ့်လာဗောမပါတော့နှိမ့်လေဒါပေမဲ့အလ္လာဟ်ရွှေမဲနာမည်တော်မှာဟိုဗဇက်အပိဖာတာရှိတယ်ခုနကကျွန်တော်ရှင်းတော့နေဗောနော်ဗဇက်အပိဖာတဲ့ခါမှာဘယ်ရှင်းဖာတဲ့လဲဆိုလို့ရှိရင်အလ္လာဟ်ဟုတ်ရဲ့နာမည်တော်အလ္လာဟ်ဟုတ်ရဲ့နာမည်တော်ဒါအလ္လာဟ်ဟုတ်ရွှေမဲနာမည်တော်ဗောနော်အလ္လာဟ်ရွှေမဲနာမည်တော်ဒီနာမည်တော်ရဲ့အရှင်းမှာကဆရာရှိပြီးအတွက် zero เนาะအပြည့် allowance name ရောမှာရှိတဲ့လံကိုအပြည့်မဖတ်ရဘူး بسم الله हि ပဲ بسم الله हि ဘောเนาะအကေဒီ allowance name ရောရှေ့မှာ fathah ဓုမမဇဘနာပြရှီရောရှိနော်အပြည့်ဖတ်မှာဥမာ Allahu Allahu เนาะတို့မဟုတ်ရ సూ လ ullahilullah ဘောเนาะအဲ့တော့လံဒီ ఇన్ ష ာလာဒီမနေ့ပြန်တင်ခန်းစာမှာကျွန်တော်၄လာမယ် ဒီအပြည့်ဖတ်ရတဲ့အက္ခရာမြာနဲ့အပြည့်မဖတ်တဲ့အက္ခရာမြာဒီနေ့ကျွန်တော်၄လာတာကမြင့်လာနဲ့နှိမ့်လာเนาะအဲနောက်ရက်ကျွန်တော်၄လာမှာကအပြည့်နဲ့မပြည့်တာအဲ့ဒီအပြည့်နဲ့မပြည့်မကြာနေရှိတယ်၃လုံးအလ if လာမီမ်ဒီ၃လုံးဒီ၃လုံးဒီတခါတရံမှာပြည့်တဲ့အုပ်စုတွေမှာတခါတရံမှာမပြည့်တဲ့အုပ်စုတွေမှာပါတယ်အဲ့ဒါကျွန်တော်နောက်ရက်မှာ၄လာတာပေါ့เนาะ อันนี้ลามก็อปาวินทุกข์เปะだใบแมอัลลอฮุชเมยนะเมโดมาชื่อรอลันแมเนาะอัลลอฮุชเมยนะเมโดมาชื่อรอลันแมจันเนี่ยอัลลอฮุชเมยนะเมโดมาล้วยอยู่จันเนี่ยเบวอฮาระเบเอคเคียเบซาลูมาเบชื่อๆไอ้นี่ลามก็อปาเอ่ออปาเปป้าๆนี่เบผัดอ่ะดิอเน่แมเบผัดอ่ะดิหอบพี่เนาะเออลามนี้อัลลอฮุชเมยนะเมโดมาชื่อแต่ลันแมอะปิผัดอ่ะดิตื้อเยชื่อมาฟัตฮะฮ์เนี่ยต้อมมาบ่เนาะเอ่อซับบะเนี่ยปิชชื่อ ရှိအဲ့ဒီအ <Web> တ <foreign language> ွက <Arabic> ်ရ <niin hã> <chemical language> ှင်းမှာကသရာဈေးရှိလို့ရှိရင်ပါပါဖတ်ပါပါဆိုတာကအခုကျွန်တော်ဒီဘစ်မ ిల్లా အကေလူတယောက်ကဘစ်မေလောလို့ပြတ်တော့ဖတ်ရင်မားတယ်သူကနားမလဲလို့ဘောเนาะဘစ်မ ిల్లా ဟိမဟုတ်ပါဘစ်မ ిల్లా ဟိเนาะကောင်းပြီးလန်ကိုလည်းကျွန်တော်တို့ကြည်တော့ပြီးဘစ်မ ిల్లా ဟိရဟိရဟ်เนาะဟိရဟ်ရောလဲဒီလိုပဲအဲ့တော့ ສະຫຼຸບລະ ગા ອະຄຸດາຈົນໍດີອຸປະມາຕະຄູ່ໄປໄລດາບໍເນາະດາປີດັນຕະຄູ່ລູເບອະຄຸດາຈົນໍອ່າມີບ້ຍມ ્યા ນະອຸດຸດີຈີ້ຫນີດາປີດັນຕະບໍມືເບເນາະດີກົ່ງຍີກຸຫຼິລາວໍແດອະມືມືຊູກ່ແຖງຊູດີດາປີດັນຕະບໍເບປີດັນສໍດາກະຈົນໍປີດັນຕະຊ້າງຊືລືຊິຍບາກູເບຕາຍຫນາຍຖ້າຍລວຍຢາບີ້ເຮົາເດເນາະເອລໍດີ กုံยี่အားလုံးဒါအခုဒီနေ့ဒီကျွန်တော်တို့ကกုံยี่ခွဲတုံးခွဲလေလာတွေလို့อินชาอัลเลาะ ह အားလုံးပြီးတော့ရရင်တော့ကျွန်တော်တို့ပေတန်တစ်ချောင်းပြပြဝွားๆရပြီအဲ့တော့စိုက်တဲ့အခရာကိုကျွန်တော်တို့တွတ်တိုင်းလို့ရပြီအခုကကျွန်တော်ရဲ့ပေတန်ကပြပြဝွားๆမရှိသေးတည်းအတွက်ကျွန်တော်တို့ချစ်တလောက်နေပဲအရင်တိုင်းတာဗောလေနော်အဲ့တော့ဒါဥပမာလေးကျွန်တော်ပေထွားတာဗာနော်ပြီးလို့ရှင့်อินชาอัลเลาะห์ဒါလေးကိုကျွန်တော်တို့မှတ်ပြီးတော့ဟို ကုရ်အန်ဖတ်တဲ့ခါမှာကိုယ့်အကို practice များများလုပ်ပါလုပ်လေမှတ်မိလေဖြစ်မှာပါနော်အဲ့တော့ဒီတာဘာပဲကျွန်တော်တို့ဒီဒီအာရဗီအခေယားမြန်မာေကုံကြီးဆိုတာကစရူလ်အတဂျဝိကျွန်တော်ပြောသားလို့အူလမာမပြောတာပါကျွန်တော်ပြောတာတော့မဟုတ်အူလမာဒီအ Ilmu al-Qira'at ကုရ်အန်ကျွန်တော်မြေကိုဟောပါလေအပြည့်ဖတ်တာဆိုတော့လေးတန်းအပြည့်ဖတ်တာပါဘောနော်တတ်တဲ့ဂျွိဂျွိလိမ့်မယ်ကျန် มันเจอได้อีศรโดยประเซกบีนี่တော့အပြည့်ဖတ်တယ်လို့ပြောတယ်မြန်မာမှာတော့အပြည့်ဖတ်တယ်တဲ့ဥရဒုမတော့ပူဖတ်တယ်ပူဥရဥပ္ပုရလို့ပြောတာပေါ့မြန်မာလိုရှင်းအပြည့်ရတာပေါ့ပြည့်တယ်ဆိုတာဘာပြည့်လို့ပြည့်တာလဲဆို샤ကအောက်ကိုခွက်သွားတယ်လေတဲ့အတံပြည့်ရတာပြီးမှဘဇက်ထဲဘဇက်အပြင်လို့ထွက်လာတာအဲ့ဒါကိုပြည့်တယ်လို့ခေါ်တာပေါ့เนาะအဲ့တော့အခုနပြောကျွန်တော်ပြောလိုပါလဲပေတန်ကအခုကျွန်တော်ကအဲ आरबीएक्स เนี่ยหมายอีชินอปีอาลองကိုကျွန်တော်ကမလေးလာပြီးတေတော့လေးလာလောက်တတည်တဲ့လောက်နဲ့ပြန်တယ်လေးနိမဲကျွန်တော်ညင်တိုင်းကြည်တာပေါ့ဒါခုနကျွန်တော်ကဒါအဲတာတကအဖြစ်ပေါ့เนาะဒီပုံစံနဲ့ပဲကျွန်တော်တွွားတိုင်းပါလို့အဲကျွန်တော်ဟောပေါ့เนาะအဲခုနကဆွေးနွေးတွွားတာဖြစ်တယ်ပေါ့เนาะအာအင်ရှာအလာ PP เนี่ยကျွန်တော်အားလုံးစီဖာတူလ်ဟူရူဖ်ဘယ်လောက် ठी ကုနာကျွန်တော်ပြောအိုလမားမားပြောတဲ့ဇကာဆိုတာစီရိုဆိုတာလဲဝိုက်ချက်လीနော်အဲ့တော့အတန်ဆက်ရတယ်နည်းနည်းဝက်ဆက်ရတယ်တဝက်ဆက်ရတယ်ဆိုတာဒါလဲဝိုက်ချက်အတူတူလူတွေတော်တော်များများဒါကိုအလေးမပေးကြဘူးအလေးပေးတာကကျွန်တော်တို့အ Ilmu Tayyib က၃ခုဒီအဟ်ကမ်ကိုဘယ်အလေးပေးတာများနေတယ်အဟ်ကမ်ဆိုတာကဘယ်မှာဆွဲရမလဲဘယ်မှတ်ကတော့ဘယ်လောက်ဆွဲရမလဲဘယ်မှတ်ကဒါဟုတ်ပဲအလေးပေးတာများနေတယ်၃ခုလုံးကအရေးကြီးတယ်နော်ကျွန်တော်အရေးမကြီးဘူးမပြောပါဘူးတို့မဲ့ sir le waiche aja so ma di suifadul hurube arbi ek ya myae gungyi houte no khuna jano touin daw da le sin so lo shin peace ta ti ja le do le waiche bismi la so lo shin sin na na to de tu ma pai ni ya so le gungyi shi lo to jano mya mya le chin ya ma inshallah mya mya le chin le jano mya mya ma mi le phin ma ba ma khet ba bu inshallah ma khet ba bu no အဲ့တော့ဒါခုနကကျွန်တော်ဒီတာရကအဖြစ်နဲ့ဒီလိုပဲတိုင်းတော့ကြပါလို့ကျွန်တော်တိုက်သွင်းပါရဲအာဘေပိညာယေဘေဖြစ်ဖြစ်ပါတော့ကျွန်တော် C5 လောက်တဲ့ပုံပုံများဆိုလို့ရှိရင်ပို့ပြီးတော့တည်ရပါတယ် C5 လောက်လို့ရှိနေဒီလိုပါပဲအာပိညာတင်တဲ့เจ้าသားเจ้าသူများလဲဒီလိုပါပဲကိုယ့်ဘက်ကဆရာပထမကဘလောက်ပဲ ที่โปรเฟสเซอร์ကြီးဖြစ်နေဖြစ်နေဘယ်တော့ပဲအတင်ပြကောင်းနေကောင်းနေចောင်းတာចောင်းသူကတူပက်ကနေပြီးတော့တင်လို့ခြင်းစိတ်မရှိဘူးနောက်တစ်ခုက調査တဲ့စိတ်မရှိဘူးနောက်တစ်ခုကအာထုံးမှုမရှိရင်တော့ဘယ်တော့ပဲကဘာကျော်ဖြစ်တော့ပရိုဖက်ဆာပဲဖြစ်နေဖြစ်နေအဲ့ဒီចောင်းတော့တော့ဘာမှမလုပ်နိုင်ဘူးဗောနော်ဆိုလိုတာကအဲကျွန်တော်တို့ဒီလေအင်ရှာလာဖိဖိလေးနဲ့အဲ့လိုခုကျွန်တော်តារកပေးလိုက်တယ်ပေတန်လေးနဲ့ ကိုယ့်ရက္ကူရန်လေးကိုးပေးမှာချချပေးအဲ့ဒီပေးတဲ့ဖြစ်နိုင်တော့အဲ့ဒီပေးတာကောင်းတဲ့မှာနှလုံးတဲ့မှာနှလုံးသားမှာတွင်းနိုင်တော့ပေါ့เนาะပဒမတော့ကျွန်တော်စာရွက်လေးထဲမှာရေးထားပေါ့ခုနကဆိုရေးပြီးတော့ဖိဖိဖတ်ပါကုရမ်ဖတ်တဲ့ကမှာတကယ်ရတာရှိပါတယ်အလ္လာဟ်ရှမင်းနဲ့စကားပြောနေတာကျွန်တော်လောဆရာမလို့ပါဘူးခင်ဗျာเนาะအလ္လာဟ်ရှမင်းနဲ့စကားပြောနေတာကျွန်တော်ဖတ်တာကုရမ်ဖတ်ရွတယ်ဆိုတာကအလ္လာဟ်ရှမင်းနဲ့စကားပြောနေတာနဲ့အတူတူပဲဒါအလ္လာဟ်ရှမက်အမိန်တော်တွေလी ကျွန်တော်တို့ဖတ်တာကလောရှမက်နားထောင်တော့နူမူနေတယ်လောရှမက်မိတ်တော့မူတော့ကျွန်တော်တို့ကြားနေတာနဲ့အတူတူပဲဆူဘဟန်အလ္လာ ह အဲ့ဒီအရာဒါကိုစင်စာပြီးတော့လောရှမက်ကကျွန်တော်တို့ဖတ်နေတာကိုနားထောင်တော့မူနေတယ်ဆိုတဲ့အရာဒါအဲအက်ခီယာတိုင်းဖတ်ရင်ဖတ်ရင်အနေဆုံး၁၀ခုနော်ခုနကကျွန်တော်တို့အဲအစအမဖတ်တော်တော်ဟာဒီသ်တော့အဗ္ဒူလောဘီမစူစီမြန်တဲ့ဟာဒီသ်တော်နော်၁၀ဇလောရှမက်ချီးမြှင့်တယ်ဆိုတဲ့ဒီအီမန်ယုံကြည်မှုနဲ့ဒီ ဒီလိုမျိုးပေါ့နော်ခံစားချက်နဲ့ယုံကြည်မှုနဲ့ကုရမ်ဖတ်ရင်ဖတ်ကုရမ်ကတရားရတာရှိတယ်ဥပမာဆိုပါစို့ကျွန်တော်တို့ဝိထုဖတ်ပူတဲ့လူတိုင်းဝိထုဖတ်ပူတဲ့အနေနဲ့အများပဲกว่าမှာပေါ့နော်ဝိထုတော်ဖတ်ပြီးရင်နောက်တစ်ခါဖတ်ချင်သေးလားခင်ဗျမဖတ်ချင်တော့ဘူးထဲ့နော်ကြီးငွေတော့ပြီကုရမ်ကြောင့်မယ့်ကျွန်တော်တို့မွေးကြတဲ့မွေးကြတဲ့တော့မဟုတ်ပါဗျာဟိုစပြီးတော့နည်းနည်းတီးတက်တဲ့အရွယ်ကစပြီးဟာလာမတောက်တစ်ခေါက်ဖတ်လာတယ်ဒီနေ့ထိ လုံးဝမငြင်းငွေဘူးဆူဘဟန်အလ္လာ ह ဒုတိယစူရာတူလ်ဖာတိဟာတယယ်တယယ်နစလီနိုင်တယယ်တနေ့အတွင်းမှာကျွန်တော်တို့အ ਨੇ စုံအ ਨੇ စုံဖရဒဖရဒွန်ဆောလာဘတ်2မဆုလို့ရှိနေအ ਨੇ စုံ6ခုနှစ်ချိန်ဖတ်တယ်စူရာတူလ်ဖာတိဟာဟုတ်တယ်နော်ဖဂျ်နာရကဇုဟူလီရကအစလီရကဇုဟူလီရကအစလီရကမဂရီတောနကအီရှာလီရကပေါ့နော်6ခု6ခုနှစ်ချိန်အ ਨੇ စုံဖတ်တာဆွနတ်တွေပါဒီမွတ်တည်းဘူးတွက်လိုက်အများကြီးအ ਨੇ စုံဆွနတ် ဒီဖရဒုဆက်ခွနဲ့ချင်းစူရတ်လ်ဖာတိဟာကိုတခါတလေလေဖတ်တာဘုမနဘုမမကြီးမွေးဘု Subhanahu Allah တာမူဂျီဇာပဲခင်ဗျကုရအန်ကျန်တို့မြေခမူဂျီဇာနော်ဆုံးဗျာဟိုကျွန်တော်တို့ဟိုဒါကတော့ကုရအန်နဲ့မပတ်မပတ်သက်ဘူးပေါ့နော်ဒါကတော့ Shaytan ရဲ့ Shaytan နဲ့ပတ်သက်တာပေါ့တခြင်းနားထောင်တာလူတိုင်းတခြင်းနားထောင်မှုမှာဗောနော်တခြင်းနားထောင်တာအဲဘယ်နှခေါက်နားထောင်မလဲ 400ရင်ညင်ွေတော့တော့เนาะရိုးရွားတာဘို့ဆိုပြတာကရိုးရွားတာကုရအန်ကျမ်းတော်မြတ်ကဆူဘဟန်အလ္လာ ह မူအ်ဂျီဇာဖြစ်တယ်မယိုးအဲ့ဒါကြောင့်မလို့ကိုအဲကိုတတ်တော့ကိုကျွမ်းကျင်တဲ့ပါရာရ်ရ်နဲ့ခုနကျွန်တော်လေ့လာတော့တာကို့ဟာကိုစာရွက်လေးမှာရေးပြီးတော့စာရွက်တည်းမှာဒီ summary လေးလုတ်ပြီးတော့ဗောနော်အတူတူလေ့ပြီးတော့ကုရအန်နဲ့ရှင်းပြီးတော့ထားပြီးကျွန်တော်ဖြည်းဖြည်းလေးအဲ့လိုလေ့ကျင့်တော့ပါ400ရင်ဒါကျွမ်းကျင်သွားပြီအင်ရှာအလ္လာ ह ကျွမ်းကျင်သွားလိမ့်မယ်เนาะအင်ရှာအလ္လာဟူ ตาอาลาပြီးလို့ရှိရင်တဆင်ချင်းကိုဖတ်တာရွတ်တာကျွမ်းကျင်သွားပြီဆိုလို့ရှိရင်အသေးသေးလေးနဲ့တွဲကြည့်မယ်အင်ရှာအလာအသေးပဲနဲ့တွဲပြီးတော့အလာအော်ဒါရှိမက်ကကျွန်တော်တို့ကိုမိတ်နေတော့မိတ်တော်မူနေပါလားအော်ဒီတိုင်းဘဝထူထောင်အောင်ပါလားဒါကကုရ်အာန်ကျမ်းတော်မြတ်ကိုလောရှ်မက်ကကျွန်တော်ခြားပြီတဲ့အဓိကရည်ရချက်ပဲ ကျွန်တော်ခတန်တိန်ပြီးတော့စင်ပေါ်မှာတင်ထားဖို့မဟုတ်ဘူးပေါ့နော်ပြီးလို့ရှိရင်လူတည်လို့ရှိရင်ဟာဖစ်ဇတ်တွေခေါ်ပြီးတော့အိမ်မှာခတန်ဖို့အဲ့ဒီလိုရလော့ချ်မက်ကချပေးထားတာမဟုတ်ဘူးခင်ဗျကုရအန်ကျမ်းတော်မြတ်ကြီးကျွန်တော်ရဲ့ဘဝထူထောင်ဖို့ရာအတွက်လမ်းညွန်ဖြစ်ပါတယ်ဒီကုရအန်ကျမ်းတော်မြတ်ကိုကျွန်တော်ပြစ်ထားမယ်ကြောနောက်မှာပြစ်ထားမယ်စင်ပေါ်တင်ထားမယ်ဆိုလို့ရှိရင်ကျွန်တော်ဘဝကလမ်းပြောင်းနေတော့လမ်းညွန်မရှိတော့ဘဝဒါရင်းဖြစ်ပါမယ် ကုရ်အာန်ကျမ်းတော်မြတ်စီဝါးရေလူမှုရေးအိမ်ထောင်ရေးနိုင်ငံရေးအားလုံးကုရ်အာန်ကျမ်းတော်မြတ်ပါရှိပါပါရဲအလောရှိမအမေရောကျွန်တော်တို့ဖတ်ယူပါအင်ရှာအလာတာအလာအဲ့တော့ကျွန်တော်တို့တကောက်ဆက်လက်ပြီးတော့ဖတ်ပါမယ်ခုကျွန်တော်တို့ပေတန်နဲ့မတိုင်းတော့ဘူးเนาะအချိန်တအားကြာတော့မှာဆိုလို့ပါကျွန်တော်ကဥပမာလေးပေတန်လေးဒီလိုတုံးရတယ်ဆိုတဲ့တဘောလေးအဲဆွေးနွေးတင်ပြသွားချင်းဖြစ်တယ်ကျွန်တော်မိဘများညီကောင်မများညီငယ်ညီမငယ်များအားလုံးဒီတိုင်းပဲတွားပြီးတော့တိုင်းပါပါဘောနော်အင်ရှာအလာအဲ့တော့ကျွန်တော်တို့ဒီစုရာလေးဆက်ဖတ်ပါမယ် بسم الله الرحمن الرحيم قل اعوذ برب الفلق من شر ما خلق ومن شر غاسق اذا وقب ومن شر النفاثات في العقد ومن شر حاسد اذا حسد โอเคပါခင်ဗျာဒ ok anyway ီနေ့ ఇన్షా అల్లాహ్ ကျွန်တော်မနေ့ပြန်ပြန်တစ်ခေါက်ဖတ်တာပေါ့ဆိုတော့သူဖတ်လာပေါ့ပြည့်လို့လဲဆိုလို့ရှင်ခုတနားရီနဲ့တော်တော်ကြော်သွားပြီးအာကျွန်တော်အတိပဲနဲ့တက်စင်မနေ့ပြန်ဖတ်ပြီးတော့ပြန်ကြည့်ကြတာပေါ့เนาะ ఇన్షా అల్లా ဟူ taala ဒီနေ့အာကျွန်တော် live ၄လာတဲ့ပုံကမြားတွေ့တော့တိတ်တန့်မရှိဘူးကျွန်တော်စိုးရိမ်တာကပြန်ပြီးတော့လာနာတော်တဲ့ပုံကမြားပေါ့အချိန်မပြေးနိုင်မှာဆိုလို့ပါเนาะကျွန်တော်တဖြည်းဖြည်းနဲ့လေ့လာတာပေါ့ ఇన్షా అల్లా ဟူ taala ဒီနေ့တော့ကျွန်တော်တို့ ดูผายยนต์เลยไปแล้วไปจรผมยัตนาควินปุบามะเนเปลี่ยนจรตัฟซีรซูเราะตุลฟลัคภะบิรอตัฟซีรอเดบิจรเปลี่ยนជីจะมาบ่อินชาอัลลอฮุตะอาลาเอ่อจรมีบามาอารงแจมัยกิยูซะจะบาครับเนี่ยอารงโกอัลลอฮุရှင်เมเทิงๆสร้างๆตะนันุมาสิเกษามีชีเปนเนี่ยเองเปนมะทรับาเนตะมันุเมซะบะบะหะดีษมาจรโกไม่หนอมูเรตวาโอนูขอได้ยอกาทีโลแพนเดมิกบ่เนาะ ဒီရောဂါဖြစ်လို့ရှိရင်တဲ့ဖြစ်တဲ့နေရာကိုမဖြစ်တဲ့လူတွေကမတွားနဲ့တဲ့ဖြစ်တဲ့နေရာကလူတွေလည်းအပြစ်မထွန့်နဲ့ဆိုတဲ့ဟာဒီသ်တော်ရှိတယ်။အဲ့တော့ကျွန်တော်ဘာမှအရေးကြီးကိစ္စမရှိဘဲနဲ့ပေါ့မတွားတော့ပါနဲ့ကိုကိုအိမ်မှာပဲနေဆွလာငားချိန်ကိုအိမ်မှာပဲဘူးပြူဘလုံးလုံးစေပေါ့နော်အလောရှိမက်ကခွင့်ပြုတာရေးစန္ဒနန်လဲခွင့်ပြုထားတယ်။နောက်ဆုံးဂျုံမာလဲအိမ်မှာဖတ်လို့ရတယ်ဆိုတာလဲခွင့်ပြုထားပါတယ်ဒါအလောရှိမက်ရဲ့ရှရီယာဥပ္ပရီဖြစ်တယ်ပေါ့နော် الحمد لله جامع جوزا جابا آلونغو الله وش من نت مازي الله وش لكان اللهم آمين والله سبحانه وتعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين السلام عليكم ورحمة الله وبركاته